YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအော်ဒါနောက်ဆက်တွေဝင်လာတာလေအကိုကြီးလည်းအလုံးမားတဲ့ကြားနေအချိန်မီပြီညီမတို့လိုက်ပြရတာနော်ကြီးမဖြစ်လို့ပြန်လာတာအဲ့ဒါဘာဖြစ်တယ်လဲမျက်နှာကအခုပြန်လိုက်ဘယ်တော့အောင်မှမလို့လဲဟမ်နင်းရဲ့စူပုတ်နေမျက်နှာကိုပြန်ခိုင်းတာမိခဲ့တက်ထိုင်လဲခဲ့တာမဟုတ်ဘူးရုပ်ရှင်ပြီးရမကြည့်ခဲ့ရတာမမှတ်သေးဘူးဟင်းကိုညီမလေးအဲ့ရုပ်ရှင်တော့အရန်ကြိုက်တာဥသားနဲ့ဥရောခေါ်တက်ကြည့်မယ်လေနော်ဟုတ်မလီမလီတော်တော်မကြည့်ရဘူးအကိုကြီးအားတဲ့တနေ့အဲ့ဒီကားရှင်ဘုရားမစင်းသေးဘူးဆိုရင်အကိုကြီးလိုက်ပြပြစ်ချင်လိုက်ပြမယ်သူတို့တော့မသွားဘူးဒါပဲဟဲ့မောင်လေးပြန်လာပြီဟဲ့ရွှေရှင်ပြီးတာဆိုတာနော်ဘာကိတ်ဝဲလာတယ်ပြောအမှန်ပါဘူးနေသမောင်ဘုရားကဘာပြစ်နေတာတော့ကျန်တော့ကြည်လာတဲ့ကအလွမ်းတမ်းနေတယ်ဟုတ်လားငါတို့လည်းငူချင်းတာဟိုဆမ်းပါအိုရှိဦးမနဲ့ပြည်သနာပြည်ပြန်လာလားသွားချော့လိုက်ညာလေးဟဲ့ညာလေးမဖြစ်လာတော့ကပီယောဇမ်မှာကိုကတည်းကမဖြစ်လာရုပ်ရှင်ပြအောင်မကြည့်ခဲ့ရဘူးဆက်ပြီးလည်းမပြတ်သွားပြီလားဟာရုပ်ရှင်ကမပြတ်မလားပြီးပြက်လည်းမီးစက်နဲ့ပြတ်လိုက်လေမပြတ်လို့မဟုတ်ဘူးထုံးစံတိုင်းပေါ့ကိုကြီးစီစားကြောင်းလားဩတို့တိကပီတိကပီဟာပြီလားဟင်ညီဗေနာကိုတငယ်လေးတွေလာထိုင်လို့မဟုတ်လားဟုတ်တယ်ဟုတ်တယ်အဲ့လိုလာထိုင်လို့တဲ့ဒီဘက်ကိုရွှေ့ထိုင်နေဟောဒီဘက်လည်းရွှေ့ထိုင်ပြီးတော့အဲ့မယောက်ျားလေးတောင်လာထက်ထိုင်လို့တဲ့ဒီဘက်ကိုပြန်ရွှေ့ပါအောင်နဲ့အဟိုဘက်ကိုတိုးလိုက်ဒီဘက်ကိုတိုးလိုက်ဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်တိုးရင်ကဒီမှာရောက်ဦးရောက်ပါပြင်နေရတော့ညီကဟိုဘက်တူလည်းဒီဘက်တူလည်းနဲ့ရင်းကားလို့ဖြစ်နေတာပေါ့ကဲဆိုစမ်းပါအောင်အဲ့တော့နောက်ဆုံးမှာဖြစ်သွားလို့ပြောစမ်းပါအောင်ဟာရုပ်ရှင်ပြအောင်မကြည့်ခဲ့ရပါဘူးဆိုမှပဲဟုတ်ဗျာဒီရုပ်ရှင်ဇာတ်လမ်းကိုမင်းနေတာမဟုတ်ဘူးဒီနေ့မောင်မောင်ကဘယ်လိုလုပ်ပြီးဒီအပြင်ဘက်ကိုထွက်လာတုံးအဲ့ဒါကိုပြောတာမေးတာပြောစမ်းခဲ့ဘယ်လိုဖြစ်တယ်တပီးဘေးမှာရှိရကောင်းရလေတမျိုးကြည့်လို့တဲ့ဟမ်မောင်နှမ်းမှာ तू ကဘယ်လိုမြင်တော့ဟမ်ဩကိုကြီးကရုပ်ရှင်ကိုကြည့်နေမှာမဟုတ်တာတမီးဘေးနာရှိရလူလိုက်ကြည့်နေရဟာ ਉਹ အဲ့တော့ तू ထုံနှမ်းစင်လန်တိုင်းမှာရေပြောင်းပုံနဲ့ဖြစ်သေးလားဟဲထိုးခဲ့ကြည့်ခဲ့သေးလားရင်းနေခုံးနာအလောက်တော့မဖြစ်ပါဘူးအမေရုပ်ရှင်ကိုဆက်မကြည့်တော့ဘူးလေလာအိမ်ပြန်မဆိုဘူးသူကြီးခေါ်လာတာသူများကိုတော့အဲ့ဒါလေဦးသားတို့ဦးရတို့ကြောင့်တိလာဟမ်ကိုယ်ကဘာဆိုင်လို့ဆိုင်နေလေဦးတန်းတို့ဦးရတို့ဒါပါလို့ရှိရင်တပီးပီးနားမှာညှက်ထိုင်လိုက်လို့ရှိရင်အဲ့ဒါကဖြစ်စရာအကြောင်းမရှိတော့ဘူးဦးတန်းတို့ဦးရတို့မနိုင်လို့ခုလိုဖြစ်ရတာဆိုင်ပါမယ်မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်
야요뭐야요에야미러쌔이민치도얍라비니과하미야되게이얍라라고아미러쌔이얍라면좀풍사다이과에허허와래나로가나오니래틴다하아소나디마대루미야과아왜바로대루미야마나로젠고라래민마베대니오사ဟုတ်တယ်ဟုတ်တယ်ဒီကငါမင်းတို့ပြန်မနှိမ့်ဆက်မယ်လေဟုတ်မို့လို့ဒီရောင်းရတဲ့အထိတော့မလုပ်နဲ့တာဒါလေးပဲရှိတာမလုပ်ပါဘူးမင်းတို့ကအဲ့ဒီကမျက်ဆက်သိမ့်ပါလိမ့်ပါလိမ့်ပါလိမ့်ပါအမေအင်္ဂလိပ်လာကိစ္စဒီပြောစမ်းမထုံးစံနိုင်မို့ကွာငါတို့ကလပ်မှာဆွဲကြတာအပီယိုဆွဲကြတာဟာဘာဆွဲတာလဲရမ်းဖြစ်တာလေဟာဟဲ့ဟောအဲ့ဒါဆိုမင်းအဖမ်းခံမှာဆိုဒီကိုထွက်ပြေးလာတာပေါ့ဟုတ်လားအေးဟဲ့မင်းကလူကိုရမ်းပြေးမှတ်နေလားရန်ပြတဲ့ကိစ္စကဖာသားရဲ့ရှင်းပြပါပြီနော်ငါ့ကိုအဲ့ဒီကိစ္စနဲ့ပတ်သက်ဖာသားရဲ့နေ့တိုင်းပွန်လို့ငါနားမခံနိုင်လို့ဒီကိုထွက်ပြေးတာလားဟောပြီဒါဆိုတော့မင်းဒီမှာတိတ်ကြကြရင်နေမှာမဟုတ်ဟုတ်တယ်မလားဟုတ်တယ်ပျော်သလားပဲပျော်သိပါဘူးဟောအေးနေဖို့နေဖို့မိညာကုန်ပြန်မှငါတို့လည်းလိုက်နေအောင်မယ်ဟမ်အဲ့ကြောင့်မှတွေ့မယ်မင်းရတယ်အစ်စီပဲနော်တော့စဲငါခီးပန်းလာတဲ့ရီမိုးချိုးလောက်မယ်မင်းတို့တွေစားတော့စရာပြင်ဆင်လာတယ်ဟုတ်ပြီပြောက်ထုတ်ဆွဲခဲ့ဟုတ်အေးပါအေးပါအေးပါကျွန်တော်မပြူတော့တည့်ရတာမင်္ဂလာရှိလိုက်တာညာအဲ့ဒါကျွန်တော်ဖောက်လို့ရပါဟမ်ဟာပြည့်လေဘာဖောက်တာမဟုတ်ဘူးဟာတော့မရင်တော့ဈေးဘောက်ဆိုဖောက်လို့ရပြီလို့ဆိုတာဒီမှာဟုတ်တို့ကလေတကူးတကပန်းညံထဲမှာဓာတ်ပုံရဲအောင်ငါတို့ကအဲ့တယ်ဒီမှဖောက်တာဒီမျိုးကနေလေအေးလေဟာဈေးဘောက်ရှင်လေကိုကကိုအဲ့တဲ့ရှာလာပြီးတော့အချင်းချင်းလာဖောက်ဘာမဟုတ်ဘူးအဲ့တယ်ပဲဖြစ်ဖြစ်အင်ရှင်ပဲဖြစ်ဖြစ်ဖောက်လို့ရပါတယ်ဈေးဥပောက်ဖို့ကအရေးကြီးတာပါလို့ပါလို့ပါဟာနော်လို့လို့လို့ဒါပေမဲ့လေမင်းတို့လက်ရည်တိနေတဲ့အတွက်ငါတို့ကမရိုက်ဘူးဗျာဟုတ်ပါရှင်ရလေမိန်ကလေးတွေကိုတတ်ပုံရရင်ဝါချင်ဟုတ်တယ်ဟဲ့ဘာဖြစ်လဲမဟုတ်ဘူးလေမဟုတ်ဘူးဝါရဲဆိုတော့ဒီခါလေးကျတော့ focus ကတည်သွားလို့ focus တည်သွားအမဟာဟိုက်တယောက်ကလည်းလေယောက်ျားလေးကိုရိုက်လို့ရှိရင်လေခေါင်းမပါဟုတ်တယ်ဒါအတူလိုပါဘူးအရိုက်ခံမဲ့လူကအရိုက်ကြီးရရှည်တယ်လေကျွန်တော်ကအရိုက်ကပူတော့လှမ်းရလဲရလဲကခေါင်းကြီးကပြတ်တယ်သူကကြာစိုက်တူခိုက်တူလေဟာခြေပြားနေခေါင်းပြားပြီးပေါင်းရိုက်ပြတ်မယ်ဟုတ်တယ်ဟုတ်တယ်ဒါမျိုးဆိုလဲလာတခါတည်းတကိုယ်လုံးမဝင်ဝင်အောင်ထည့်ပြီလို့ပါပြချက်ပေါ်ပြောချက်လို့ပေါ်လို့ပါလို့ပါနောက်ဆုံးကျွန်တော်ပြောပြမယ်အလတ်တပုံမျက်ချင်တော်မှဟိုတယောက်တပုံ passport ပုံလေးရိုက်ပါဟာလာလာလာပြန်ရတယ်လာပြီ passport ပုံရိုက်ချက်ရိုက်တာဈေးပေါ့ဈေးပေါ့ချက်ချက်မပေါ့တယ်လို့ဒီလိုကိုဝင်ဆောင်တဲ့ဈေးပတ်စံဟာပါပါပါဘာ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 ဒီလိုဒီလိုအပြိုကြီးမမလေးစီကပတ်စံကလက်ကောင်းနေတယ်အဲ့လိုဈေးပေါ့လက်ကောင်းနေနော်ကဲပါမောင်ငါရာစကားအရှင်နေတော့မှာရှင်နေတော့မှာတက်တက်တက်ရဲရဲလေးတော့အေးရဲရဲကဲလာကဲလာရဲရဲကဲကဲပြည့်ရဲအေးကောင်းပါနော်ဘဝဦးမလဲနောက်တိတ်မလဲနဲ့နော်ဟုတ်ကဲ့ဟာပြီနော်နိုင်ဟုတ်ကဲ့ဟာချစ်လို့တည်ရာပတ်စံဘာမဆက်လဲရေရိုက်ရဲလို့ရိုက်တာလေအဲ့ဒီဈေးပေါက်ချင်တယ်ဆိုဈေးပေါက်ချင်တယ်ဆိုအဲ့ဈေးပေါက်သွားပြီဈေးပေါက်မှုတွေပတ်စံပတ်စံပတ်စံရမှာပေါက်ပေါက်ပေါက်ပါလေပတ်စံပေါက်ဖြစ်တာကွာကဲပြီးရောအဆင်ဓာတ်ပုံကောင်းလို့ရှင်ပတ်စံလေးအာမဟုတ်ပစံရင်ပြလိုက်တာကောင်းတယ်ဓာတ်ပုံကတိမတိကြဘူးအာခုနေပါတယ်ခုနေပါတယ်တိကြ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 တယ်အမကမေးမေးဟုတ်ပေါက်တော့ပေါက်တော့ပေါက်သွားပြီဆရာကော်ဖီရပြန်။ဒါကော်ဖီပွဲမှငါသိတယ်။မင်းရောကျန်တဲ့ဒီအိမ်မှာရှိတဲ့လူသမားတွေအားလုံးငါ့ကိုကော်ဖီပွဲဝိုင်းကြိုက်နေကြတာလေ။ညနေလေဒီယုံကော်ဖီရောင်းထားနေ။ဟုတ်ပါတယ်ဆရာ။ဒါကမင်းရောငါငေါ့နေတာ။အော်ငေါ့လို့ငုံမှန်းလည်းမသိဘူး။မမွန်တ်ပောက်တယ်နော်။မမွန်တ်တထေးမနဲ့ချမ်းသာတာမျိုးရိုးစစ်ချမ်းသာတာတထေးနော်။အဖိုးအဖွားတွေထားခဲ့တဲ့အမွေပစ္စည်းတွေကကော်ဖီဘိုးတော့ပဲရှိသလားမရှိပါဘူးဆရာမင်းနာတော့မယ်မင်းနာတော့မယ်မင်းတို့ငါ့ကိုကော်ဖီပဲဖြော်တိုက်တက်သလားအခြားစားကောင်းတပ်ပွဲဖွဲ့ဖွဲ့ရရာလေးတွေလုတ်ပြီးတော့မကြွေးကြကြတော့ဘူးလားဟမ်အဲ့ဒါငါ့ကိုကြည့်ပဲအဲ့ဒါလည်းငါ့ကိုကြည့်ပဲအဲ့နဲ့ညာအဆဆာအယားယားပြီးပြည့်စုံရဲ့သားနဲ့ငါ့ကိုပြုစုယူရမယ်အင်ရှင်မခေါင်းတယောက်မရှိတဲ့အတွက်မင်းတို့ပြုတဲ့ညအောင်ငါနှုတ်နေရအဲ့ပပစစချမ်းသာရတာနဲ့လှိမ့်ခံနေရတယ်ဆဘာတော့ဟုတ်ဖုံးမိရဆရာဖုံးမိအဲ့ဒါငါသိတယ်ဟယ်လိုဟော
ไว้จนมอมอตันมาโอ้ลูกส่งให้ล่ะส่งให้อ๋อโหไปครับพี่โอ้ไปลากันมาลากันดู15นาทีด้วยย่องลากันหอบไปครับเนี่ยก็มาก็มาอืมเก๋ไอ้เนาะลูกก็บ่ลาพี่เสียตะคู่สาวมาไม่สาวงากอบีไปตอกมั้ยโอเคงาอตาอีโงางาเสร็จแล้วพี่ก็ทิ้งๆไปให้กอบีเนี่ยไปตัวก้าทุบโอเคโอเคเสียအရင်နှစ်ပွဲအတုံးနှစ်ပွဲတုံးတုံးနှစ်ပွဲအပါစစ်ထဲမှာနော်အေးပါအေးပါအေးပါနော်အေးကြီးပါလာလေကြောင်းပဲဆိုင်မကြီးပဲနင်တို့ကလေစီးပွားရေးတောင်းညံ့နေတယ်မလဲငါတို့ကလာချင်ပါတယ်ဟဲ့ဒါပေမဲ့နင့်ကိုကြီးကိုကြောက်လို့ငါတို့ကမလာတာဟုတ်ကဲ့လို့တော့ကျွတ်တို့မောင်လေးတော့နာမည်မဖြစ်ပါနဲ့နော်ကျွတ်တို့မောင်လေးစီကန်းကြည့်တာညီတို့သိရသားနဲ့သူ့မြမလေးကိုစီးနဲ့ကန်းနဲ့ထိမ့်သိမ့်အုပ်ချုပ်နေတာဟုတ်ပါရဲ့အေးညီတို့အိမ်လာလေတို့ပြဘယ်ခါမှငါ့မောင်လေးကငေါ့ငန်တက်လို့တော့မဖြစ်တော့ဟောဒါပဲသူ့မျက်နှာကြီးကအငြင်းနဲ့တီးတင်းတော့ကြောက်တာပေါ့မလို့လို့တော့အငြင်းနဲ့မတီးအောင်ဗါလေလူရှင်တော်အရင်လိုအငြင်းနဲ့ဆက်ဖြဲဖြဲနေရမှာလားခဲ့ဟုတ်ကဲ့လူရှင်တော်အရင်လိုပြောင်းနေရမှာလားခဲ့ပါမိုက်ဘောက်ဆက်ရသေးလားအာအေးရရမောင်လေးရရရရရထိုင်ထိုင်မောင်လေးဒီကောင်းနေနော်သာจุ๊ยตาจุ๊ยโหมองเล่อะยีลาตกลายหิงเรายีสิงยีสิงยีสิงเอยีสิงใจเดะตู่แลยีสิงใจเดะไอ้ย่องมานี่ยีสะลุงนี่แท้กูสิงตาโหเลยเปาะเสียอยู่ว่าบ่รู้เสียมาเลยมองเล่มองเล่เนี่ยโหอะยูรุ่ยมาเตะเอ๊ะเด้มล่ะหิงโหเด้มาโหเด้ตู่บ่ไปซะลุงแม่ๆอ๋อเดี๋ยวผมแม่ๆมาม่ากูจะเชื่อมึงมามองเล่ขะยาดิซะมาขะยาดิซะนี่ๆงาตาลงไปเลยนี่อ่ะ percent นี่ๆนะอ๋อนี่ใช่มานี่ percent ลงไปมาครับคลีนก็ลงไปเลยอ๋อคลีนลงมาแล้วพี่จ๋าละအရုပ်ပါစရာဒီနေ့ရအောင်မလားမမတကယ်ကြီးရဲ့နင်တို့ကပါစရာဆိုခဏပေါ်ရဲ့တို့ကဆိုင်မှာစမ်းမှာဆိုဦးစားပြရမနော်နောက်မှာနော်ငါကဘုံဘုံဒါမလို့မပြရမနော်ရအောင်ပါဟောနားဆောင်တော့ရတယ်ကိစ္စယူတို့ပါစရာနောက်မှာလုလိုက်မယ်ယူတို့ဦးစားပြလိုက်မယ်နော်ပေါ်ထိုင်ပေးရအောင်မလားရရရရဆောင်တော့ဆောင်ကောင်းလို့ဖြစ်တာကောက်ွယ်ယူလိုက်ခဲ့ကြအောင်ဟောထိုင်ဖို့လားထိုင်ပါဘာလာပြောနေတာဆောင်တော့တော့လေအေးဘုခေါ်တော်ရယ်နည်းနည်းဆူလို့နော်ဦးလေးတို့တမိလားဟုတ်တယ်ဟင်ဘာချက်ကိုင်းလာပြောရလဲဒီမှာကစင်တက်ခိုင်းလာဘာလို့ပြတ်ပြီးလဲဘာလို့ကြောက်ပြီးဖြစ်နေတာကိုကျွန်တော်တို့တွေပါလာပြီးွားရယ်ကိုတင်းရင်တည်းပြီးအောင်လုပ်ရပါမယ်ဒီကွာဒီအထက်မှာပြီးအောင်မြန်မြန်လုပ်ကြအခုရပိုင်းအဲ့တဲ့ဟိုတို့ရရများတယ်ကိုဘကအားလုံးစနေဖြစ်နေကိုတို့ဟုတ်ကဲ့ဟုတ်ပြီညနေကျလို့ရှိရင်မြေကိုပြန်သွားလိုက်ဟုတ်ကဲ့ဒီမှာလည်းအလုံးလုံးမဲ့လို့ဆိုလို့မင်းနဲ့ကလည်းနှစ်ယောက်ပဲရှိတာ။ဟိုနှစ်ယောက်ကလည်းမင်းသိတဲ့အတိုင်းပဲ။ရှိရညီမလေးကိုစောင့်ကြည့်ပါဆိုတော့စိတ်ကိုမချအောင်။အကူကြီးအဲ့ဒီကိစ္စအကူကြီးကျွန်တော်အကြံပေးခြင်းနေရာကြားပြီ။အကူကြီးကလေစီးပွားရှာတာတစ်မျိုး၊ညီမအတွက်စိတ်ပူရတာတစ်မျိုးပြီးတော့အကူကြီးရဲ့အကူနှစ်ယောက်အတွက်စိတ်နှောက်ရှက်ဖြစ်ရတာတစ်မျိုးနဲ့အကူကြီးမှာအပူပင်တွေများလိုက်တာတော့တကယ်ဆိုရင်လေအကူကြီးတို့အစအစအရာရာပြည့်စုံတဲ့လူမျိုးကြီးတစ်ယောက်အတွက်အဲ့လောက်အပူပင်တွေများနေစရာအကြောင်းမှမရှိ။အဲ့ဒါကတော့ကုသကံပေါ့ကွာ။မိဘတွေမရှိသေးရဒီစီးပွားရေးဒီအိမ်ဒီမိသားစုကိုငါပဲဥစည်းဥဆောင်လုပ်နေရတာငါလိုလူလူတယောက်ကိုအဲ့လောက်အပူပင်တွေများတာတော့ငါကုသကံမတတ်နိုင်အဲ့အပူပင်တွေကိုမျှဝေခံစားပေးမဲ့သူလေးပါလေမစင်စားဘူးလားကိုဘာမင်းကဘာလဲဘာလဲလာပြီးပြောနေတာအိမ်တော်ပြို့ကိုလေကိုကြီးအောက်မလေမင်းနိုင်တပူပေါ်နပူစစ်မဲ့လူမျိုးငါ့ကိုမလောက်ခိုင်းနဲ့ငါမစင်စားဘူးမင်းကျွန်တော်အော်မင်းမင်းကမင်းမလို့ကျင်လို့မင်းကမင်းနဲ့မှန်တဲ့ပြန်ကြည့်ဦးမိမရမယ်ရုပ်လားလို့နော်မင်းကိုယ့်ကိုစဉ်းစားယာမနေ့ကရှမ်းကောက်သွေးဆိုင်မှာတွေ့တဲ့ကောင်မလေးကချစ်စရာလေးကွာဟာဘယ်သူလဲဟမ်ဘယ်သူလဲတော့ငါပဲသိမလဲကွာအရန်မိုက်တယ်လို့ပြောပြပုံစံပြောပြအေးပုံစံဟမ်သူ့ပုံစံလေးကပူပူဝိုင်းဝိုင်းလေးပါဟမ်ဟဲ့မြက်ပူတာတော့ဟုတ်ပြီလေဝိုင်းတာပါလေဟောဝိုင်းတာဘယ်လိုလဲကွာဟဲ့ကောင်ကဘာကြီးကြောက်ပြန်လဲဘာလဲငါသူ့မျက်နှာလေးအဲ့လိုဝိုင်းဝိုင်းလေးလို့ပြောပြတာညက်နာအဲ့တော့ကြီးလားကွာမဟုတ်ငါအရှင်ယူတော့နေကွာတို့တော့ရရှိရဆက်ဆရာလေးဒါပေမဲ့တခုထူးကြတာသူနဲ့တူကြီးညောက်ပါလေကြီးနဲ့ရောနက်ကလေးများလားမသိဘူးဟမ်ကိုပေးတော့ကိုပိုက်လားလေးပြไปหมดเลยล่ะมาจ้ะโอเคได้ครับโกเบยนี่เนี่ยโกบายยูโลไม่เสร็จไปอ่ะครับถ้าเราเนี่ยตังค์เนี่ย
ไอ้เนี่ยทําไมไม่เอาเลยไทยนี่ทําไมไม่เอาเลยไอ้สุรชิงเลยโหบักก็อตีนี่ไลค์แค่อ๋อแม่หลูเมียอตีนี่ทีนเลยล่ะนะแล้วบ่มาเลยทีนเอาทีนเอาแล้วก็สุรชิงมาตัวก็สกาไม่รู้แต่ลูกใช้เสียฟลิงกูไม่ใช่อ่ะโอเคไทยนี่อ่ะจังเลยอยู่เนี่ยไม่ติดเนี่ยมาเนี่ยล่ะคิวซาฟลิงไม่รู้เนาะแค่มาอเปียนี่ชิงยัดเลยอ่ะชาไปมาเนี่ยล่ะลาละแค่ล่ะอ๋อเปล่าอยู่มาเลยไทยนี่ ไปไหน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 ไป
ย้ายไปเนาะย้ายไปเนาะย้ายไปเฮ้ยแกมันเล่นดีป่ะล่ะนั่นน่ะจะเล่นไปเลยพูดดิเอ้าวะทำไมไม่เอาต่อพี่น้องพ่อมาดูเปล่าကစားတာကြာပြီလားယင်ဟောခုခိုးကန်ဒီကမကန်နေခင်ဗျာလေဟိုမိတ်ဆက်ချင်တဲ့ကြောက်တို့နာမည်ရာရာတဲ့တို့နာမည်တန်တန်တဲ့ခင်ဗျာဘယ်လိုခေါ်လဲဟောပြောမလားမလေးဘယ်ငွေငွေတခါမှဆက်လာနေဝင်းခင်ဗျာခိုးကန်ဒီကနေခင်ဗျာတော့ပြခင်ဗျာတော့ပြခင်ဗျာတော့မတော်ညောင်ရဲရဲတိုင်းမှာနော်ရဲတိုင်းမှာနော်တော့ပါပါမယ်တော့ပါမယ်ခေါင်းလေးဖြူဖြူချောင်းလေးဖြူဖြူလားဘယ်သူမှမတွေ့ဘူးခင်ဗျားတော့ဘာတော့မရ။ဟော။ဘွားဆိုလို့ဒီဘက်ကသွားခိုင်းနေပါလား။ဟဲ့ဝေးဝေးသွားခိုင်းတာဗျာ။ဝေးဝေးသွားခိုင်းတာ။ဘာလို့လဲ။မင်းတို့ရေရေတဲ့ကိုဆွဲချောက်ပါ။တော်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 မင်းတို့ရေတဲ့ကိုဆွဲချောက်ပါ။တော်တော်တော်မသွားမယ်။ရေတဲ့ကိုမလောက်ပါဘူး။ရေတဲ့ဆို။ဒီဦးလေးမိုက်ကြတယ်။တိကျအရန်ကောက်လာတော့။ဟဲ့။ဦးလေးပြည့်ဦးလေးမိုက်ပြည့်မိုက်ပြည့်ဘာမလို့။ဘာလဲရှောက်ပြောနေလဲ။ဟိုနောက်ကကြိုင်တော့တိုက်လိုက်မယ်နော်။ဘာလဲ။ငါတို့အပြည့်ပြောရမှာမဟုတ်တာ။ဟင်းချောက်ကောင်းတယ်လို့ချင်းမွန်းနေဟာ။ချင်းမွန်းနေဆိုလဲတို့တို့သာချင်းမွန်း။
ဦးတန်းနဲ့ဦးရလေးနုံနုံညံ့ညံ့လှလှပပလေးနေတာဝါနာပါတာနေအဲ့လိုမျိုးရှိရဆိုပြီးတော့မိန်းမအစစ်စိတ်တယ်လို့မထင်လိုက်နဲ့နော်ရန်ဖြစ်ပြီဆိုတော့လေဒေါနဲ့မောနဲ့လေယောက်ျားအစ်ကြီးတို့ဖြစ်သွားတာအဲ့ဒါပြောတာအဲ့ဒါပြောတာကြာတုတ်လိမ့်မယ်ဆိုတော့ဟာအဲ့တော့လေစမ်းပြောနေတော့ဟိုကတည်းကစောင်းကပြောမယ်ဆိုတာလေမင်းပေါက်လင်းနောက်လိုက်သွားတဲ့အကြောင်းပြောမယ်ဆိုပြောလေပြောမယ်ပြောမယ်လိုက်သွားတာမှလေမိသားတက်ဖွဲ့လေကိုလိုက်သွားတာမချောင်းမလာတော့အာပြောနေရလေဒီမှာမိပေါက်ယူတဲ့ယောက်ျားကအရင်မိသက်လေအဲ့တော့မိသက်ထဲလိုက်သွားတာပေါ့မလေးသူ့နာမည်ရလေးတိတာအာကျော်တဲ့အော်ပြောလို့ရစပြောလို့အဲ့ဘာဖြစ်လဲအော်ခိုးပြည့်ရလူတွေထုံးစံနိုင်မဟဲဟိုထမင်းလဲစောစောစားတယ်ပြီးတော့အရာဝင်နေစောတာပေါ့ဟဲငင်းပန်းနော်ဟာဟဲ့ဘာလဲသူတို့ကိုလိုက်ဖမ်းတဲ့လူတွေမမိအောင်တော့အရာလဲစောစောဝင်တယ်လို့ပြောတာလေအေးဟုတ်ကဲ့ရလေအဲ့ဒီအချိန်မှာပဲဟဲတယောက်ပြီးတယောက်အလုံးပိစားရလာပြောကြအဲ့ဒါသူတို့လေဟိုဟန်ဖြစ်လိုက်ရဟာဟဲမဟုတ်ဘူးဘာလဲသူတို့အဲ့ဒါနဲ့လာပြောတော့လေသူတို့တွေလေပုံရတာကိုကြောက်ရကမှမသိလိုက်ရဘူးသူတို့လို့ပြောတာအဲ့ဒါပြောစာရွေးလေးပါဟာတော့ပါသေးတယ်ရှော့ရှော့ဘာလို့မမဟောက်တော့မကြောက်မလားတန်းတို့ရရတော့အော်ခဏမှရှိရလေခဏတော့ဘာလာလုံးနေဟာဟိုตุ๊บๆตุ๊บมาซะโนลาไทยซะแล้วเนี่ยอะกูเลยทําไมน้าสาอยู่บาบิฮะฮะตูไม่ให้แม่ญาติสาเราเลยซะเลยตุ๊บๆช่วยล่ะเลยฮะขะมะรู้เปล่าเปลี่ยนจ้ะတော့ညီမလေးအကိုကြီးလာတော့မယ်ပြန်လို့မင်းညီမမင်းညီမတို့မှာဩချိန်နေသေးရပြန်มาတော့လို့ပြောနေမှာပဲตุ๊บๆညပြင်းနေမလားလို့ပါဟာตั๊วโอเคโอเคညီမလေးတော့နေ့တငယ်ချင်းကြီးပြောထားတော့မလုံးမီတော့မယ်ပါလားဟင်မကျူနဲ့မကျူမောင်ရောအာဘာလို့လို့လဲကွယ်ဒါကျွန်တော်တကယ်ချင်းမင်းချစ်သူတဲ့ညီမလေးရလဲကွယ်ကျေးဇူးလိုက်တာဟောညီမလေးရလေခုကလေးလေးဒီလိုပဲနာမည်ပေးကြတာနာမည်လေးနဲ့သူနဲ့လိုက်ပါလားဟုတ်ပါတယ်လိုက်တယ်လိုက်တယ်ကရန်ကုန်ကလေမမတို့နဲ့မိတ်လိုက်ပေးအောင်ဟုတ်ပါပြီဟုတ်ပါပြီဘလို့မိတ်ဆက်မိတ်ဆက်ပေးအောင်မတော်တော့တော်တော့အဲဒါကမက်ဖြူဂျူတဲ့ဒါကမက်ဂျီဂျူတဲ့ညီမတွေလေအပြိုကြီးအပြိုကြီးတွေသာနာတွေ့ရတယ်ဝမ်းသာပါအေးဝမ်းသာပါတယ်ကွယ်နောက်လည်းလာလဲနော်မလီအရန်ဝမ်းသာတာပဲရန်ကုန်သားကြီးရဲ့မမရညီမလေးလည်းဝမ်းသာအောင်လေအေးမောင်လေးမက်ဖြူရဲ့မှတ်သားနော်ဒါလည်းဝမ်းသာတယ်နည်းနည်းမောင်လေးကလေဘာလို့ရှိလဲဖေဟောကျွန်တော်ကဒီရုပ်တရက်ကြီးလာတာဆိုအိမ်ကြီးတွေပဲပါမလာဘူးဗျာလုံးကြီးရောကြောက်ပါနော်မဟုတ်ဘူးဘာကြောက်မလဲဟိုကျွန်တော်ကိုဆွဲတာရေးပဲပါမလာဘူးလေကျွန်တော်ချမ်းတယ်ပါအော်အဲ့ဒါပြောတဲ့ဟိုကျွန်တော်ချီစွတ်တို့ရောစွတ်တို့ဆွဲတာတို့နောက်ပြီးဟိုကစွတ်တာဟိုကစွတ်ဟိုကစွတ်မင်းဘာစွတ်စရာကြံသေးလို့လဲလက်စွတ်လေလက်စွတ်လက်စွတ်ဟောလက်စွတ်ကရွှေဆိုင်မှာဝယ်ရမှာဟဲ့လက်ဟိကိုပြောတာလက်ဟောလက်ရှိတယ်ရှိတယ်ကြားလေးနဲ့အင်းနေမှာအင်းနေမှာဟာကြောင့်မမောင်လေးကိုလက်ဆောင်ပေးရမယ်ဒါလေးสุจิดาอ๋อสุจิดาสุจิดาเกเลยนะอยู่ไลค์เกอยู่ไลค์เกมะม่าจုံลงนี่จนเอาเลยตะลงน่ะเล็ดส่องไปบ่ล่ะหิอ๋อๆมะโอ๋ดาเอาละมาๆๆอ๋อๆดิตะลงแม้ปูแล้วตู้เล็ดส่องก้องเนี่ยแหละต่อมาไม่ป่าวก้องก้องเนี่ยตู้เว้ยเลยไม่ตู้มองเลยดาละออรอมาไม่หมูตู้พี่แม่เลยอู้ลูกอ่ะอโปไม่ชื่อหรอกเว้ยเอ้าจ้ะมากูเนี่ยมิ้งตังอ่ะกวนแซงออกเว้ยอ่ะตะลงပါရောအမေကိုကိုကွန်းနဲ့ဗင်းနဲ့သရိုးဆံဝယ်ပေးမယ်အဲ့ဒါပြောတာအမေအခုဘာလို့သေးလဲဟုတ်ကျွန်တော်အင်းကြီးလိုတယ်နောက်ခြေစွတ်လိုတယ်အေးဟုတ်ပြီဟုတ်ပြီမမဆေးသွားရလိုက်တော့မမရတယ်မိုင်ဟိုအဲ့ကလေးရောင်းထားလိုက်အဲ့ဒါလေဟေးမမအလုပ်မအောင်ဒီပေါ်လိုက်စမ်းပါဩမမကြီးသွားရင်ကိုကောင်းနေဟဲ့ဒီပုံလုံးနဲ့ရမ်းမတွုံးနဲ့လေမမဆွတ်တိုင်းမလားဆွတ်တာနေအယောင်လေးညိုးစုံမရှိလေမမရှာပေးမယ်မမယူပေးမယ်နော်နေဩညီမလေးလေးလိုက်ပါဘောလို့ဟုတ်ကဲ့ပါလေရှာနေ့လျာခံခံတို့တည်ရာတို့အင်းကိုဘာလာလောက်ကြာတာကိုမနိုင်နဲ့နော်သူများအဆူခံအောင်နဲ့ပါချုံမအောင်ကဲပါသူများကိုပတ်ရမ်းမနေပါနဲ့အကိုကြီးမေးတာကိုဖြေပါဘာလာလောက်တာဟောမောင်လေးမိန်ကလေးတငယ်ချင်းနေလေစကားတွေပြောကြဆူကြစားကြတောက်ကြပေါ့ဒါပဲပေါ့ဟေးဟုတ်တယ်မောင်ကြီးရေမလေးသူတို့အိမ်လာမှာပဲအပြင်မှာဖြစ်နေတဲ့အကြောင်းအရာလေးအကုန်လုံးသိရတော့ခုနကဒီကောင်မလေးဘာလို့ရှင်လေးခွေရာဆိုတော့အနံ့ပြောသိတယ်သိတယ်ကျွန်တော်မရှိတဲ့အချိန်မှာအကူကြီးတို့အိမ်မှာအဲ့လိုခွေနေဟုတ်ပါဘူး
အဲ့လိုသဘောကူနေကြမယ်ဆိုတော့ကျွန်တော်သိတယ်နော်ထင်တိုင်းကျင်းနေကြတာဟာလားမဟုတ်ပါဘူးကိုရဲ့မလို့တော့အိမ်ကအိမ်ပြန်မထွက်နဲ့ဆိုလို့မလို့ဘဲမှလည်းတော့အောင်မဟုတ်ဘူးလေတကယ်ချင်းတို့အိမ်ခေါ်ပြီးစကားပြောရတော့တော့ခွင့်ပြုပေးပါဒီမှာညီမလေးညီမလေးတို့အမြဲတမ်းတွတ်တူပြီးစကားပြောနေရအောင်စီးပွားဖက်တည်းလည်းပေါ့အဲ့တော့အလုပ်ကိစ္စမကြောင်မပြောမနဲ့မင်းကလေးချင်းချင်းတို့တော့ဘာတွေပြောကြပေါင်လေးတွေကြောင်ပေါ့တော်တယ်မသူ့မိရတဲ့ပုံနဲ့ဝင်ပြောနေကြီးကောင်ကြီးမနေတော့ဘွာကောင်းနေကောင်းနေအနေမတက်ထက်တက်ဆိုပြောခံလကောင်းဟောဟိုကိုရီးယားပြည်သားလေးကြောင်လျှောက်ပြောနေတာပါတို့တွေနားမှာရှိပါတယ်အေးခင်ဗျားတို့နားမှာရှိလို့စိတ်မချတာတောင်းကြည့်ဒီမှာမလေးအကူကြီးကညီမလေးကိုခွင့်ပြုတင်တာလေအားလုံးခွင့်ပြုထားတယ်နော်ကြီးတက်တော့ပို့ပြီးတော့အခွင့်အရေးမလိုချင်တဲ့အဲ့တော့ခိုင်ခိုင်တို့တရားတို့ပြောလိုက်တပတ်ကိုတစ်ခါဒါမှမဟုတ်လို့ရှိရင်တစ်လောက်နှစ်ခါလောက်ပဲအိမ်ကိုလာပါလို့ကြားလားတောင်းပြီစောင်းလို့เออมองนี่แหละทําไมซ่าอยู่มาပြောပါล่ะอะกูတော့မစားတော့စိတ်ကောက်သွားပြီแกမဲလေသူ့အကြောင်းသိရတာ ਨੇ စားလို့ရှင်လာဝင်စားလိုက်မယ်အဲတခုပဲရှိတယ်နည်းနည်းလေးအချိန်လုံးတော့တော့ချော့မပြီးခေါ်ကြွေးရကြာလာဟွန်းလူလူတတ်နိုင်တယ်ကိုတတ်ကမောင်လေးရအေးရနော်ကျွန်တော်ကျွန်တော်ပြောရလားသူ့ကပြောတာဟုတ်ပါရဲ့ရကားဆင်ပြေးလိုက်ကောင်းတယ်ကောင်းတယ်ဘာအောင်ပြောရအောင်ဟောဒီလိုမရဘူးဟောHey, you. Hmm. Only favorite last one, yeah. Hotel. Hey. Can you do the game, so? Hotel, hotel. Do you know what's happening, lo? Yeah, yeah, yeah. San, ah. Do you want to do shim? Ah. You done that, Uya? Shim. How about you? Nani, no. Hi, tea. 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 Hi, tea.你弄过啊？俺弄的时候，这不是卡没拉了吗？哎嘞，你咋弄的去拉的？哎，俺弄了回来的。你呀？我哥那边怎么？哦，呀呀呀呀！哦，对呀，我那边，对呀，我那边。我那的，我那的。民警队吧？哦，民警队。嗯，没工呀，我就那边民警队。哦，妈，大家有没得？过年彪马是蛮辛苦的，喏。呀。哎，你骂他了？好的，好的。嗯，六娃腿又不来行。哦，能彪吗？哦，都怕呗。我们吃什么？姑娘姑娘拿来的哎，我们吃什么？屋里六娃腿又不来。彪来不？彪你们都彪呗，那边六娃腿的。嗯，他妈给叔叔养输了。我查了，没接到。那你又跑哪来了？呀，哦，接到那边没接到。好的嘞。ตุ่นน่ะแม่ตุ่มิจิตุรุเปียวล่ะตุ่บายายหลอเปียวไปบ่เปียวไปบ่เปียวไปนี่ดิเปียวไปนี่มิจิดิถ่าแบ่ล่ะกูนี่หนองเปลี่ยนตายโยไล่แกรู้กันดิกันได้หรอกดิฮะบ้ามาเดมาอูตัวโอ้ยหูบ่แห่โหดิๆๆโลลบ่ไปกูซ่าเนี่ยหาดิโอนี่ปาเซทุบเปียวเอ็งกูไปไล่มาเนาะเจ้าน่ะกูนี่แหละเนาะกูดูว้ายเลยดูชิไล่ไปติล่ะเนาะต่อไปเนาะต่อๆต่อไปเนาะเอ้ยปาเซทุบเราตรุเอ็งตั๋วปุ๊บพี่ล่ะพี่อ่ะไม่เลยเยอะไม่เปล่าก็ไม่สู้เขาดิเฮ้อายุรอนี่น้องตังเงินจิไอ้เองจะไม่เปล่าท้องน่ะบ่ผิดเลยแท้ตรงแท้เปล่าๆเปล่าๆไม่แท้เปล่าๆแท้ยังใส่วินซาว่ะแท้ๆเปล่าๆใส่วินซาว่ะမလေးไอ้นูวาเทရဲ့အကူကိုအောင်ဗလာဟင်းရလေသူညမောင်လုံးဝအထီးခဏမဟုတ်เนาะဟုတ်လားဟုတ်တယ်အဲ့လိုအထီးမခံရတဲ့အကြောင်းရရှိတာဟိုးမောင်လေးရဲ့အဲ့နูวาထွေးနဲ့အောင်ဗလာကြာမှာစန်းစန်းကြီးဆိုတဲ့ညမတယောက်ရှိตัวนี้มีบ่านี่ตะบ้อมาตูได้ยောက်จ้าเนี่ยไล่พี่อ่ะตูไล่พี่ได้ยောက်จ้าอ่ะเลยตะบ้อแล้วตะบ้อไม่ตูจินเสียไปเลยซื้อตะมาไอ้มาซ้ําๆจี้อ่ะทุกข์ทุกข์မျိုးสงเลยยောက်อัตตบาป้าตัวอ่ะยอจ้าน่ะเสิมพ้องไล่ด่าเออไอ้อาจารย์โมเลยกูอองบลาแห้งอ่ะเลยอเงยซงเล่ผิดแต่นุวาทรีโอซ้ําๆจี้โหลไม่เปลี่ยนไล่ทิ้งนี่ล่ะเด้ถ้าเรากูเตียวอยู่วิทยานี่ครับพี่ปู่จนเราแล้วลุงเหมเตียวอยู่วิทยาจี้บ่ลงมาหือมองเนี่ยบาวิทยาลัยชื่อโหลเลยบาลีกองมาลีชาวๆเล่นด้วยอ่ะดิย่างออนไลน์วิทยาชื่ออ่ะวะแล้วไอ้สึกอ่ะยังกองมาลีไม่ผิดหูเนาะกูดีรอบต่อมาอม้ารู้ตังเงินนี่ด้วยมันผิดตัวอ่ะฉันต้องปล่อยไปซะมาพะยาพะยาง่ารู้ญีมาดีมิ้วอ่ะเปียงไปอ่ะตูลงเนี่ยล่ะไม่ถูกจริงยาเลยยังกองอ่ะเปียงไปบาไม่ผิดมิตาไม่ชิมาไล่ฉันเอาผิดชื่อตูเนี่ยต่างกูนี่ก็ย่างเนี่ยจ๋าพี่ล่ะโหเต็มไม่จ๋าดิวะเนี่ยโหกูอีกกูมองตั้งโอ้มีกั่วหลูจินเลยสุโลไอ้เคสนี้จังล่ะมีกั่วมีกั่วหลูจินเลยอ๋อมีฉันเอกเนี่ยหลูจินน่ะอเจ๋งเอกเนี่ยหลูจินน่ะกูเสร็จอยู่สอบนะชัวร์เต็มรู้เนี่ยดูฮะ
โอ้ยยัวตียัวเตเนนเล่าเตเจอ้วนบ่เนาะเราบอกล่ะฉันบอกล่ะถูกป่ะเด้โอเคโคฟี่เพียงไส้มาโคฟี่ชาอย่างเอกนี่เลยนะเจ้มะปูเนี่ยมันน่ะผ่านยาบีโหลล่ะไม่เนาะล้วยล่ะอีล่ะอ๋อล้วยเลยดิกูมองได้เบเน่ไปดีมั่วมาไม่อยากกูไม่ผิดกูสู้ว่าล้มว่าไม่ฉิเสียกูมามั้ยดีมากูมองได้เนี่ยหลูจริงเนี่ยฉันอเจี๊ยยาพอดีมื้อว่าตะทีอูอองบลาเฮ้งสิไอ้ฉันอเจี๊ยยสิหละไอ้สงกูไม่เสร็จไปซะมาไม่มากูว่าเนี่ยเราอาลงเสร็จตัวไปมั้ยลงๆต้องเอ้กูเอ้กูยะยะกูว่าต้องเอ้กูเสร็จไปแล้วมั้ยถ้าเจอเราบอกเลยกูอองบลาเฮ้อ๋อกูอองบลาตุ้ยน่ะวันตาบาครับเนี่ยโอเคทีนี้มาเรากูอองบลาเฮ้เนี่ยลงมานี่ตัวอองมีเนี่ยสุดยอดอ่ะพอแต่ส่วนแล้วข้างนอกมาบุกเงินลุบๆไม่อยากเลยจ้ะหุบบ่ได้ดีไอ้นี่ตัวมีแม่ลาลูกว่ะแกไลน์กิซ่าก็บอกว่าดูกูอองบลาเฮ้ไลน์กิซ่าจ้ะดิอ่ะเราเมษีกูมามองตั้งมีฉอกกิซ่าเลยอ่ะครับเค้าเนี่ยมาลาไปเนี่ยดูดิบ่สุบลงเนี่ยอูโหกูมีจานด้วยเออๆๆมองตัวสกามมองว่าลูกเอ้ยเอ้าตัวหูมีกล้วยเจเจนี่โดจีนเลยส่วนแล้วฉันไม่ชื่อสิกูเอามาสิขอแค่นั้นสึกชาเนี่ยขอได้สกาเนี่ยโดฉันว่าโหกูมีจานด้วยป่ะนี่ฉันเจเจงูฉันโลจินน่ะป่ะโหกูเอาปลาเนี่ยฉันกล้วยเนี่ยเปลี่ยนยอมมั้ยสว่าฉันก็ตีท่าเลยตาจองขอท่าฉันว่ามีกล้วยนี่ไปยอมซะได้หรือไม่รู้ฮะติดิเอ้อะน่ะเลยฉันติดิโหだめอุ้มปลาเห็นด้วยกะนี่ดิฉันก็อโปโลขึ้นในด้วยโหยาวยาวนี่แหละยาวเลยแหละไอ้หลูจาลูกแล้วก็ไอ้ดิตะเรงโหแหละโหคอมเพลนนี่กูไม่ไหนอ่ะตั้วเปล่าเลยไอ้ฉันก็จาครับโอ้โหบีดิลงเงินชินๆฉันกูจิ้นซ่าบาเลยขะมย่าတော့ติดดูอัดนี่เลยส่วนฉันสร้างไปมั้ยสร้างไปป่ะฉันก็กูญีบาฉันก็อองปลาเห็นหนูฉันอองเงินจ่อจ้าได้โรงงานชินนี่เดียวฉันผิดชินเออจนมางวยยิ้นสิครับเนี่ยแต่ลุกแป๊บกูไม่อยากรู้จนมาผิดนี่ลูกว่ะกองไลน์อ่ะกุญญีเลยส่วนโหจนเราเนี่ยเลยแคว้กะเลยว่ะต้องอ่ะว่ะเออเปล่าจะบีมล่ะเปล่าลงยาโอเคโอเคโอเคก็ตั้งไปหมดแล้วนะมุพ่อบอกขนาดนี้ไปโหจงงนี่ยอมจงนี่จงจงนบ่นี่โหจังสกาลนี่บ่นี่ติ๊อกจองนี่ติ๊อกตีตัวอ๋ออะน่ะจนจนเปล่าจนบ่นี่จนจองนี่แหละตีตัวอ๋อโหเฮ้ยครับเนี่ยเบไล่จริงอ่ะจงญมะเนาะโอเคโอเคกองลายดิญมะโหยังชิดาเนี่ยครับไอ้เนี่ยไอ้เปลี่ยนเอาถั่วกันน่ะบ่ဟုတ်တယ်ဟိုလေဟိုယောက်ျားလေးဒါမကြိုက်ဘူးဒါတော်တော်ခင်လို့လိုက်ပို့ရတော့တော်တော်ပြီးပြီလားတော်ကြာတော့နော်နေရပါအောင်နေရပါအောင်ဒါမှဦးကျွန်တော်တို့ကမင်းဆွေးနေဖြစ်သွားပြီဆိုတော့ဟိုတယောက်ကြောင်းလေးတယောက်ပြီးထားတော့ကောင်းတာပေါ့ဗျာနော်ကျွန်တော်ဟာလူပြိုလူလွတ်တယောက်ပါဒီမှာပြန်လို့ရပြီပြန်လို့ရပြီနော်ခင်ဗျားအကြောင်းကိုကျုံမသိခြင်းဘူးကျုံအကြောင်းသူညခင်ဗျားတို့လမ်းကြမေးကြည့်ဟုတ်တယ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 ်ကဲဟုတ်ကိုတို့ကိုအောင်မလိုက်ရင်ကလေမလေးဟိုနေတာထိုင်တာအေးတာသူညနဲ့ပတ်တဲ့အရင်ချင်းများလည်းမရှိတာလာလာကိုမောင်လည်းလာလာရှိတာတော့ကောင်းမယ်ကောင်းမယ်ဦးနေရအိမ်ထဲကိုယောက်ျားလေးတွေခွင့်ပြုချက်မရှိဘဲနဲ့အဝေးမခံပါနဲ့ဆိုတော့ဘာဖြစ်လို့မခံတာလို့ဖုံးကြံတဲ့လူကยูอ่ะเนี่ยยูอ่ะเอาลงมึงละเปล่าซะมาอ่ะโดนน่ะไม่ใส่มาอ๋อเนาะฉันต้องมีแลนี่ไปก็ผัวอยู่แล้วมาตะคายดิหล่นไหลตาหอบเลยหอบเลยเอ้ยไอ้ฉันต้องมีแลเลยติ๊ดๆซะจะหมาทาพี่ญาติเลยเลยบอกท่าไล่อ๋อแอร์แกนเนี่ยมาตะเซ็งนี่ชื่อเนี่ยแอร์แกนชื่ออ่ะลงว่าไม่ผิดป่ะเน้ลูกน้าเลยล่ะปล่อยไล่ป่ะมั้ยปล่อยไล่ป่ะมั้ยไอ้กอมาเนี่ยเลยอะไรแกนซูซิ้งนี่ชื่อมาไม่ผิดตัวเลยคู่กูทาปล่อยไล่มาล่ะคู่กูทาปล่อยไล่มาเลยมามาดูแม่มีอะไรมาไล่อ๋อแม่มีอะไรมาปุ๊ลงมาปุ๊ป
不不不不，我都好累了，没救没救。都那没我，都那没救嘞，都那没救嘞。哦，没救嘞，没命了。把给咱们救了没？哦，狐狸，毛驴，硬扛了。呀。哦，把给送去送去这边了。哦哦，送去陪毛驴，哪去了？送去陪。把这来没救了。不不，把伊拉没把狐狸留把来，得他送去了。那这个两百元赔点了，是不？嘿，这里两百元是不？哦，那上礼拜比赛我们老婆都叫了，对对对，那上比赛我们啥用的台呗，哪天呢？就那个来吧，来来来，哎，那那那边来老远了呢？对啊，路啊，你那边近？好吧好吧，我听了你。路没带你，你那边嘛，吃家比较呢，啥家都家，一样叫我讲。哎，等下就来了，就来了，好嘞，对，就是这家。好嘞好嘞。那路没有啊，哎对嘛，路西边走嘞，你那边问一下路嘞，我还顾着回家，哎嘛，啥家都家，吃家比较，就是来过啊。对，好嘞好嘞，阿达不考了，拉没拉？你那边技术咯？我们不等下今天明阿姨，明阿姨嘛，明阿姨，阿达不考了，我讲你，哪里呢？来哟！哎，好啦，这边。哎，毛利，谁家没呢？张天毛利，毛利，大老大啦。这侬老妈没收的。嘿，妈妈都收的。嘿，阿宝，毛利，把你手表拿来。到底啥来啦？哦，谢谢你们。奶奶爸爸来呀！哦，奶奶爸爸来捧了。哎，明阿姨，明阿姨，当奶奶奶用六杯汤没？哪边用来呢？哪边用来？啊，是三幺多三，明阿姨六汤没？你好，你忙了。谢谢，谢谢，谢谢。谢谢啦，谢谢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 。哎，好，到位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 。哎，你忙嘞？哦，你原来天天要来，不就嘛？来拍到那他们那山里呀啦？哎，妈妈啥路啦？我好无辜耶，这山里来拍到那他们是啥？哎呀，啥路搞啦 ？OK， 我哪里有哩？我来帮帮人家呀，公路事情别太难。OK， 王丽姨，哦，王丽啥子嘛啦？讲嘞，够明白。都把比么啥吧？五个一年要听咱嘛？喂，你都打啥不都是刚才那少了不咯？给来吧，别来吧，来吧。你尼玛哩母尼多，尼玛哩生仔哩，生仔哩，喏，咱们古有生仔那么老呢喏。老宝乌龟呀 ，OK。你上边上不？啥？卤味生的，多巧。要你嘞，你要嘞。人家把刀子，嘛刀子，刀子上哪的嘛？妈的！啊！飞机！啊！跳！呀！没办法，我刚才我带你哪动？哦哦，是，这样好，得碰眼。路也嘛？路。爸？哦，没，这样哪个白光路眼，我奶奶陪个。哦，哎呀，哪个白路陪阿妈嘞？但俺家妈，俺家妈，哦，哼，木木叫那哪个把咱养嘛？明天就得先得多一把啦。别管了，别管了，养，你忙你啦。别把我，把你养嘛，把路听你讲，你妈养。明天我开门了，就得有炸多少钱了？不，没炸就不要。多少阿拉做？叫那干嘛？没听啦。明天那边拿不了，明天多少岁？开门了，刚刚才开嘛喏。哦，好的。多少？这也贵啦。好的。哦。啊！把皮皮家，把皮皮家，这路皮皮就差你家嘛，没得，别没。哈哈哈！哈哈！哎，没我这老熟的搞没，你妈有眼没有呢？我今天我带你呀，你话。
မင်းတို့လေကိုအောင်ဘလာရဲ့မလာပြီးတော့ငားတာမကြည့်ရတဲ့ကဲတော့ပြီးမှလည်းကွာရောက်ခါရဲ့အဲ့လောက်မစိုးပါဘူးဟာဟာဟာရောင်ရောင်မင်းအဲ့စကားကိုအပြင်မှာရောင်လို့တော့မပြောနဲ့နော်မပြောလေကွာငားအောင်ခေါ်တာမင်းကအာမင်းတော်တော်ပြဿနာရှာတာပဲ။ဟဲ့ဒါရံကုန်မဟုတ်ဘူးနော်။မင်းပြဿနာတစ်ခုတက်လို့မင်းကိုလိုက်ရှင်းပေးမယ်မင်းဖေးလည်းမရှိဘူး။ငါ့ဘာဖြစ်ရပါ့မလဲ။ငါသားသုံးလို့ရှိတာ။ဟေး။ဟာဟဲ့။ဟဲ့။မင်းမရိုင်းလိုက်ရရအောင်။ရိုင်းရနေတော့။အေးမင်းသိပ်ဦးမျိုးမနေနဲ့နော်။ကိုဘနာရက်ဆက်ပြီးတော့မင်းဥတက်သွားမယ်မင်းသိလား။ဘာ။ဟဲ့။အော်မဟုတ်ဘူးဥတက်သွားမယ်ပြောတာ။ဥတက်တော့ပြောတာ။ဦးပဲတက်တယ်ဦးပဲတက်တာဘသူပဲလာတာငါလုံးဝမကြောက်ဘူးနော်။ငါနူးရတော့အရန်ချစ်တယ်ဆိုပြီးပြင်ဦးလို့တမျိုးလုံးကြောက်ငါအော်ရဲမင်းတော့။ဟာရောဟာရောအဲ့လိုမျိုးမှလည်းဘာလို့ดูอะไรยัดขึ้นเลยตู้กูยัดจนอย่าบ้าดูอะไรของมาป่วยเว้ยตะเกียงลงไปเปลี่ยนตะเกียงลงไปDairy Parking Night ဥပါကင်တွေဆောင်းတော့ပြင်လို့ဆိုပါလားဂျုံလုံးလေးလက်ဆင်ပေးလိုက်အောင်ပါပဲနေမကောင်းဖြစ်နေမားရည်မလားမားရည်မှာဆိုလို့ရှိရင်တော့ဝေးစီကိုပြင်းနေညက်ကြီး Hey Benne O ဘာဖြစ်တာလဲတဲ့နော်ပပီးတော့ဝေးလို့ပြောရစစ်ဖြစ်ကြအောင်ပြက်စစ်စီးနေတဲ့မိကောင်းတွေကိုလက်ထိုးပြီးတော့တက်နေကြမှာဖြစ်တယ်အာမေအွေမနာနဲ့ဖွင့်မှာတော့မဟုတ်ပါဘူးဟာတူဖာရေညူရေနှစ်ယောက်ပေါ်ချင်းလူတိုင်းနေစင်းနေသောလေได้เลยว่ะฮะฮัลโหลครับโอเคป่ะบ้านเนี่ยตะโกนเพี้ยนไล่ฮะมีอ่ะไล่ล่ะมีเงาเหลวญิตันนี่ล่ะกัวฮะไอ้บ้าก็เราชิมเว้ยมีอ่ะตันซูยอกเป็ดตัวเฮ้ยไม่เอากูสิตั๋วไม่เอากูเอาเส้นตั๋วดังๆงาไอ้ห่าเลยกัวด่าแล้วงาไอ้เลยกัวเฮ้ย
။ဒီကစင်းလို့ပြောနေတော့ငါနောက်တော့ကအိမ်မက်ထမဲမေးတက်ကိုစိုးရမယ်နော်။အဲ။နောက်တစ်ခါ။အေး။နောက်တစ်ခါ။နောက်တစ်ခါစင်းစင်းမစင်းမ။စင်းပါ။ဒီမင်းစင်း။ဒါကောင်ဗလာရဲ့ညီကိုမင်းနိုင်တဲ့။အော်တွေ့ရတော့ဝမ်းသာပါဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကျွန်တော်နဲ့တွေ့ကျင်နေဆိုဘာများအရေးကြီးကိစ္စရှိလို့လဲ။ရှိပါတယ်ခင်ဗျာ။ကျွန်တော်ဘဝအတွက်ကူညီနိုင်မဲ့သူဟာကိုမင်းနိုင်တယောက်ပဲရှိပါတယ်။ဟုတ်ကဲ့ကျွန်တော်ဘာများကူညီပေးရမလဲ။အော်ဒီလိုလုပ်ကြပါလားဗျာ။ကျွန်တော်စာရင်တောင်းရင်လည်းစကားပြောတာပိုးပြီးတော့တင့်တော်လိမ့်မယ်လို့ထင်ပါတယ်။ဒါကြောင့်မလို့လေကိုမုံမုံတက်တော့ကလေမျိုးရိုးဆင်ဆက်ချမ်းသာတဲ့လူတွေဖြစ်နေတာ။ဒီလိုပုံတိုက်တာဆိုရင်ဟောဒီမျိုးမှာအကြီးကျယ်အခမ်းအနားဆုံးလူငန်းရှင်တယောက်ဖြစ်ဦးမှာပဲ။ဟုတ်တယ်ခင်ဗျာ။အဲ့လိုတော့မလုပ်ကြပါနဲ့ဗျာ။အဲ့လိုမလုပ်ပါနဲ့။ကိုမင်းနဲ့တို့အတိုင်းဝန်ကျွန်တော်တို့သူတို့ပြိုင်ပိတ်လို့ထင်သွားပါဘူး။ဟုတ်ပါဘူးခင်ဗျာ။ကျွန်တော်ညီကိုတွေမှာအဲ့လိုမျိုးမရှိပါဘူး။အလုံးလုံးတဲ့သူတိုင်းအောင်မြင်တဲ့ဆုံးကောင်းတာပေါ့။ဟုတ်တယ်။ကဘတော့ပေါ့။လုပ်ပါ။လုပ်မှမှ။ကဲဘိုင်မှ။မင်းကနည်းနည်းနှက်ဆက်တယ်။ကဲမကြ။ဒီဘိုင်ကြီးပြည့်စုံလေးပြအောင်မင်းနည်းနည်းညွှန်ကြလိုက်ပဲ။အေးကိုကညွှန်ကြလို့မကောင်းဘူး။ဘာလို့လဲ။ဒါကိုမောင်တက်စီစဉ်တဲ့ဝိုင်းဆိုကိုင်ကန်ရှင်ကိုတိုင်းမှားတာကောင်းတယ်။ဟုတ်တယ်နော်။အော်မဟုတ်ပါဘူး။အဲ့လိုမဟုတ်ပါဘူး။မဟုတ်ပါဘူး။လွတ်လွတ်လပ်လပ်ပါ။လွတ်လွတ်လပ်လပ်မှပါ။ဟိုအဓိကတော့ကိုမင်းနိုင်အစင်ပြေဖို့ပဲအဓိကပါဟုတ်တယ်နော်ဟုတ်ကိုမင်းနဲ့ဓာရီမြန်နေနေရလာတော့မသိဘူးဟုတ်လို့ပါအဲ့ကဲအဲ့ညီလေးညီလေးညီလေးကြက်ကနာကမ်းမြက်ကမ်းမြက်ဒီငရုံတီးစိမ်းအတောက်တွေပါလေဖယ်လိုက်တော့ဓာဘူးလေကုံဖယ်လိုက်တော့အဲ့တိုင်းမဟုတ်တော့ဘူးအဲ့ဟုတ်ပါဝီစကီလိုင်းဝီစကီလိုင်းအကောလေမီနူမီနူမီနူလေးပြေးပေးသမားเนี่ยมาตุยอะไรก็เฉยๆเปล่าตุยเลยมาดิเปล่าใส่มาอายไปอายก็เปล่าไม่เอาเนาะเปลี่ยนมาတော့ไม่ตีเห็นมั้ยล่ะอะดิตีได้ตีได้งารู้อ่ะดิเฉยๆก็เยียบีล่ะล่ะนี่มานี่กูเองอ่ะถั่วแม่เฉยนี่ก็เปลี่ยนละแม่เฉยอารมณ์งารู้ตีได้ที่มานี่กูจะเอาเลยงารู้เนี่ยเอาไลฟ์ส่งซะจ่ายเลยงารู้เนี่ยเอาเนี่ยกูเนี่ยญาတော့มั้ยตลอดเลยอ้าวสุแล้วเมี้ยๆอยู่ไล่ป่ะไม่รู้เลยอ๋องาเลยรู้อ่ะเลยตาไอ้จิ้งจั่นลงอ่ะจุโลนี่เสียเนี่ยเอาไม่ชื่อหรอกพี่มาดิมาดูอ่ะนี่เลยอะปองตีนกองปี่ตะเลยဆိုရင်เนี่ยซีซั่นท้ายအဆီဆင်တွေအကုန်လုံးဖြတ်သိမ်းနိုင်เนาะဒီမှာငါတို့လောက်လွတ်လွတ်လပ်နေတဲ့တာလွတ်လပ်မှုတိုက်တာငါတို့ပဲရှိတယ်အနေအကိုကြီးเนี่ยယူလို့ရှင်လေစိတ်ချင်းချင်းအမြန်ဆုံးပေးပါဟုတ်လားဟုတ်တယ်အခုယူရမှာငါတို့မဟုတ်ဘူးနေဘာလို့ယူရမှာလဲမဟုတ်ဟိုကောင်းလေးလीမင်းချစ်သူလေးဟာဘာလို့ယူရမှာလဲဟာမယူလို့မဖြစ်ဘူးလीအဲ့ဒီကောင်ကြီးကနင့်ကိုတော်တော်ဆွဲလန်းတာနော်ငါတို့ဆိုင်မှာမြန်လာပြောတာလေငါတို့နားမှာလေပြည့်ရှမ်းနေပြီအမလေးဟုတ်တယ်ကြားတော့လေငါတို့တွေကလေစိတ်တောင်းခါကျင်တော့ဘာဖြစ်လို့လဲဘာဖြစ်ရမှာလဲဟဲ့ဟိုယောက်ျားလေးတယောက်ကလေမင်းကတယောက်ကိုအရှမ်းချစ်ကြောက်ကိုယ်နဲ့ပြောတယ်လေငါတို့မှတခါမှမကြားဘူးဟုတ်တယ်နော်ဒီဘောလေနင်တို့ပုံစံနဲ့ကြားရလေအဲ့လိုပြောမဲ့သူပဲရှိမှာနော်ဟုတ်ပါရဲ့ဘာအီးဘောလေဘာအီးဘောဘာပြောတော့လဲလေလေလေတနေ့တနေ့နင်တို့ကဆိုင်ထဲမှာအလုပ်တွေလုပ်ဟာအဲ့လိုရောက်ရတီခန့်တော့အပြင်မထွက်ရဘူးလေအားကြောင့်အဲ့လိုပြောမဲ့သူမရှိဘူးလို့ပြောတာပါလေဖြေကောင်းလို့နော်ဒါနဲ့ तू ကဘာပြောသွားလဲ तू ကလေနင်ကိုတော်တော်ဆွဲလာတာတော့တကယ်အသေးစားပဲဟာတိလားနောက်ပြီးတော့နင့်ကိုကြီးကနင့်ကိုဘသူမှအထီးမကောင်းစားလဲသူတည်တယ်။ဒါပေမဲ့နော်သူကလောဝမရှောက်ဘူးလေနော်။ဟုတ်တယ်။ဟိုငါတို့တွေဝိုင်းတာတော့နော်မရဘူး။မသေးခံမိချစ်တော့ဟုတ်တယ်ဟုတ်တယ်။ Hey! ဘာလို့သေးခံမိချစ်တယ်။ဟမ်။အကိုကြီးစားရနော်။အဲငါ့ရဲ့ငါပြည်လာဆောဆောနောက်ကြောင့်တော့ငါဘသူရှာခွန်တောင်းနေရအောင်ပါတော့။ငါပြောပါလေမျိုးမဟုတ်ဘူး။ဒီပြသမအောင်ဘသူ့ကိုအသက်ပေးပြီးချစ်တာ။အာသူပြောလား။အာသူပြောလား။ဟဲ့哦好啊好啊哩ซีรีย่ะเลยก็ยังได้แม่อ๋อมายอกูติเห็นมะล่ะไอ้นี่แม่อ๋อมายเนี่ยฉิดตาฉิดตาอ้องดีโหเอาแต่ลูชินาอ้องดีเหรอเลยฮะไม่รู้ป่ะลูชินาไม่รู้เลยป่ะดูอ่ะไม่รู้ไม่รู้อ้องดีแบบนี้เลยดีป่ะอ๋องนี่หนูกองจมอยเนี่ยเคสอ่ะงาเนี่ยมาได้บาใส่ลูกเลยบาเนี่ยเนี่ยอ้องดีฉิชินเลยล่ะฮะฮะไม่เข้าไม่เข้าป่ะกูเนี่ยไม่เข้าดิมาသူတို့နဲ့ပတ်သက်ပြီးတော့ကိုစီကညှက်ထုတ်ခါရတယ်ညီမလေးမေ့နေပြီလားဟုတ်တယ်လေအခုတစ်ဖက်ပြည့်ပြီလေအားကြောင့်သူတို့လာပါဘောကိုကြီးရဲ့ဩတိတ်ကိုတိကျနေရေဘောလားဟုတ်ကဲ့ဟမ်ဘောင်းခဲ့တယ်ငါညီမနင်တို့တွေငါညမနဲ့စကားပြောဖို့အလုပ်တစ်ခုလို့ဖြစ်နေကြရနော်ဟဲ့တငယ်ချင်းတွေဆိုတော့လေညီမဟင်ဘာသာပိတ်တာအုံကြီးချစ်တာတဲ့ဆိုးသွားမယ်နော်ပြန်ကြတော့ဟုတ်ရှင်ပြန်တော့လို့ပြောနေတယ်လေဟုတ်ကဲ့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 ပတ်ထွက်လို့တွေ့ဘလို့ဟာရလဲမသိဘူးကဲညပြန်ပြောစမ်းပါအောင်စောစောအသက်ပြင်းပြင်းချစ်တယ်ဆိုတဲ့အကြောင်း
မလိမ်နဲ့နော်လိမ်ရင်အသားနာမယ်ခွေဟိုကိုရိုလေးသူတို့ကလေအကြောက်လွန်ပြီးတော့လေထင်ရည်ပြောသွားကြတကယ်တမ်းညီမလေးတို့ပြောနေတာကိုရီးယားကဟိုညီမလေးမအဲ့ချက်တောင်ရှိသေးတယ်ကိုကြည့်မလားကြည့်ပါဦးကိုရီးယားကလည်းချစ်သူမှုကအရန်ချစ်ကြတာကိုကြီးရဲ့ကောင်မလေးကဆိုဘာမှထားလဲဆိုတော့သူတည်သွားလို့ရှိရင်လည်းသူ့ကောင်လေးကိုအရှင်လက်လက်သူနဲ့သူယုံကြည်မြေမြုပ်ပြီးတော့ဟာကြည်စမ်းကြည်စမ်းကြည်စမ်းထင်ရပြောတဲ့ထက်မှညီးလဲပါသွားပြီအဲ့ဒါဟိုဟာမရင်လည်းပေါင်းလို့နော်မပြောချင်ဘူးဒီမှာစီကံပြောင်းမယ်တပတ်တစ်ခါတွေ့ခွင့်မရှိတော့ဘူးတလတစ်ခါပဲတွေ့ခွင့်ရှိတယ်သူတို့အကြောင်းကြားလိုက်နော်နေသူတို့တစ်ချက်ပေါင်းနေမှာကောင်းချင်းမောင်းရောက်နေရမယ်နားလဲလားโอ้บักไก่สายเหมียวชื่ออยู่แล้วไม่ติดครับเนี่ยลาบ่จ่อบ่ไทมาตัวดีฮอเทลไปเชิญนะถูกป่ะดิตัวนี่ตัวดีมาเต้นนี่แหละไอ้เด็กเอามิลูตัวเนี่ยดีเยอะอ่ะบ่าสายไฟขึ้นมาแล้วนี่ตะหมู่แล้วหนีไปแล้วตุ้ยไปจ๋านะဟုတ်ကျွန်တော်ကအလုပ်တွေသိရှုပ်တယ်လို့ဆိုတော့အပြင်မထွက်ဖြစ်လို့ပါ။အော်ဟုတ်ကဲ့။တွန်းနာမှတားတော့ဖြူတဲ့။တွန်းနာမင်းချစ်ချူရဲ့တွန်းညီမတွေလေ။ဒီကနာမည်လေး။ဩတီးတီးမြန်မာပါ။အော်မြန်မာဆန်နေနော်။မမလေး။ဂျီဟိုတယ်နာမည်ကတို့ရတိတာ။ဟိုတယ်ပိုင်ရှဲနာမည်လေးချစ်နာ။တွန်းနာ။အောင်ဗလာဟိမ့်ပါ။အောင်ဗလာဟိမ့်แม่นะแม่เนี่ยอะค่ะแม่เกไลน์เกษาเลยจนูบอกว่าโอ้สึกาเลยบอกไม่ทราบเลยโหอมูเนี่ยดุดิสีไลน์มาเลยอ่ะดิโฮเทลอะค่ะเนี่ยบุ๊กอินลงเฉลุโหดิမျိုးมาเลยดิโฮเทลนี่อ่ะนำเมอี้ซุงสรอกดีมาเว้ยเตะไก่เนี่ยโหเตียวเนี่ยเตียวก็เลยยินดีอยู่อ่ะสรอกไปๆเอมินไหนคราวโหดีอ่ะมาเลยไลน์ไปกุญญีไปเลยป่ะกว่าปากแกก็พอကျွန်တော်ခွင့်ပြုရအောင်။โอเค။ဒီအင်းကြီးပြည့်နေလို့ဘွားရှောင်းထွက်သွား။ဒီဒီသားဖြစ်တော့ဘမကြီးဒီစမ်းပါ။ကျွန်တော်ဗာမားကူညီပေးရမယ်။ဘာတော်လည်းမသိ။လက်ဆိုင်လာဆိုရပါ။ဟာ။ကောင်းတယ်ကောင်းတယ်။ဟိုမဟုတ်ဘူးလေ။ပါရင်ပြောနေ။ဘမို့ကျွန်တော်လက်ဆိုင်လောက်တော်တယ်လို့ပြောရလေ။ကောင်းနဲ့ပါတော်လေးအာဟာကျွန်တော်တို့ညီကိုဝင်ခွဲပြီပါကျွန်တော်အကူကြီးပေါ့အာဟုတ်ကဲ့ဟာအကူကြီးကလူယူလွတ်လွတ်တရားပါမေးလည်းမေးရတယ်နော်ဟိုတို့ရရလေဟိုကိုပိုင်ဆွဲတာလုပ်ငန်းလုပ်တယ်လေဟောလူလွတ်တွေပဲဟုတ်ကဲ့ဟုတ်ကဲ့ဟာဟိုဒါနဲ့လေတကူလေးမေးချင်တယ်လားအဲ့ကောင်ကလေဟိုအခုချိန်ဒီလူယူလွတ်လွတ်ဖြစ်နေတာအာဘာဖြစ်လို့လဲအာဟိုပါလေအကူကြီးကလေစီးပွားရေးလုပ်ငန်းတွေလည်းသူပဲအိမ်ကိစ္စတွေလည်းသူပဲလေเออตุ้มอ่ะกู2รอบฉีดได้แต่ตรุบ่มาอากูว่าเราบ่กูเฮ้อกู2รอบต้องฉีดได้ห่ะถูกดิ2รอบฉีดตรุแลสิยะอ๋อบ่บ่าวตรุแลไอ้โหลไอ้ไหนมาตรุไปจ๋าล่ะล่ะโรงงานกันๆนี่สิลาดาไม่ได้ห่ะถูกดิถูกดิตรุไปนี่จ๋าล่ะๆอ๋อกูนี่อ่ะเลยตุ้ญมาเล2รอบฉีดได้แต่ตุ้ญมาตุ้อะยันฉิดต่อเลยไอ้กันหลูโยยี้ผิดนี่ล่ะตุ้ใส่ไม่ฉ่าล่ะเนี่ยเลยห่ะญมาเล2รอบฉีดได้ล่ะถูกดิฉีดได้อะยันฉิดตาตุ้ญมาเลยห่ะตัวเลยญาติเลยสิตึกฉิดตาเปียตุญญมาลีลีตุเรียออกมาญาติเลยอ่ะไม่ရှိတော့อ่ะเนาะလေဟိုအဲ့လိုမျိုးญาติလေးတွေဆိုရင်အရန်လို့စတာရန်ချစ်တာပြီလားအဲ့ဒါသူအောင်လေကြုံပြောပေးသီးလားဟင်ဘာအော်မမမမဘာဟိုဒီလိုပါဟိုပါလေဟိုကိုအောင်မအဲ့ญาติလေးကိုသူကစိတ်မချအောင်ဖြစ်နေလေအဲ့တော့တို့နေအရန်ရင်းနေတဲ့ဟိုပေါ်လာလေလို့ဖြစ်သွားတယ်အဲ့တော့ဝိုင်းဝန်းကူညီပြဆောက်ချောက်ပေးမယ်ကိုအောင်တို့ကပြောသွားတယ်ပြောပေးဟုတ်ကဲ့ဟုတ်ကဲ့ပြောပြရမယ်အခုလေဘလို့ပုံစံမျိုးလိုချင်တာလဲမသိဘူး။အဲထော်ရတိုင်းတိုင်းပဲ။ဗျာ။အော်မဘူးတို့တွေဆိုလို့ရပါလား။အခန်းကိုမိသားစုရတယ်အခန်းကျဲကျဲဝုန်းဝုန်း။အော်ဒီလိုထော်ရတယ်။အာဟာအခန်းထော်ရတော့ကျွန်တော်ယူ။ဟုတ်ပါဘူးကျွန်တော်အဲ့လိုပဲ။ကျဲရအောင်လေ။ဟုတ်ကဲ့ဟုတ်ကဲ့။ညောင်းညောင်းပြလိုက်။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့ဟုတ်ကဲ့။ကျဲပါ
ပြန်ဘာလို့လဲကျွန်တော်ဖုန်းလိုက်မမိလို့အဲ့ဒါဖုန်းလိုက်မပြောလိုက်ရှာလိုက်ရှာနေရောက်လာလားဩဖုန်းလိုက်မမိလို့ဒီထဲပုံပြီးကျင်လားမပြီးကျင်ပါဘူးဒါကားပေါ်တယ်ဟာမတက်ဘူးလေဘောက်တာမှာလေတက်ပါမတက်ဘူးမတက်ဘူးဟာမလာနဲ့လေပုံလေဟာမလာနဲ့လေကျွန်တော်ကဘာလို့မကြရလဲ။ဝင်းအိမ်နေ ਉ ။အမလေးကုရှူအောင်မလာရဲ့။တော့မလဲလေ။တနေ့တနေ့ပရိဒီဝါကောကမီတောက်လောင်ရတာအမောပဲပြောမပြောရင်ဘူး။ဟုတ်ပါ။အဲ့ဒါခင်ဗျားတို့ကြောင့်လေ။ဟင်။ဟိုကောင်ဘယ်လိုခြံရှိရောက်နေလဲပြော။အိုးမောင်လေး။ခြံရှိဆိုတော့လမ်းမလေ။လမ်းမဆိုတော့လူကဖြတ်သွားဖြတ်လာလို့လူရနေရ။အေးအိမ်ထဲဆိုတာဒုက္ခမျိုးများဝင်လို့မရဘူး။ဒါကိုပြောတာ။အဘိုးလေးလျှောက်ပြောမင်းလေ။အပေါ်နေပါလေလုတ်ပြန်တယ်ပြောမြူဆွဲနေတာဟာဘာဘာဟိုစကားသမီးပြောနေတာပေါ့လေဟိုငါတို့ခြံရှိဘာသာတော့ပြန်လဲပေါ့မလေးငါတို့တကားတော့ပြန်ဖြုတ်ပြီးခိုးလို့လားဘာလားညာတက်ပြောနေတာဟုတ်ပါ့မဲကုန်းလေးတဲ့ထဲမှာလေဟန်းပုံးလေးနေသေးတာဘယ်လိုပြပြနေတော့အော်သူဟန်းပုံးခိုးလာပြီတို့များလာရောက်သလားပေါ့ပေါ့လေဟိုကလေထူချောင်းညံ့ညံ့ဝယ်မလားလို့စဉ်းစားနေကြအဲ့ကြောင့်ပြောတော်တော်တော်ကြီးအောင်ကြီးမနဲ့ပလီပြလေးရှောက်ပြောနေနဲ့ကြီးပွန်းနေညီမလေးညီရတဲ့အချိန်မှာပဲရောက်နေပေါ်မှာပဲလေဟမ်မဟုတ်ဘူးဟိုညီမလေးကပေါ်တာခန်းထဲမှာဥတန်းတို့ဥရတို့ဘယ်ရောက်နေလဲဟိုအိမ်ရှိထွက်နေဆိုညီမလေးလုံးဝမသိဘူးမသိဘူးနော်အဲမသိဘူးသိဘူးဩအတန်ရင်ဖောက်တည်ညီးနေကြတယ်ပေါ့ဟုတ်လားဒီကောင်ကိုလုံးဝမသိငါဘူးဒီကောင်ကျွန်တော်ချစ်တဲ့ဦးလေတင်းနှင်းထားမှုတဲ့ဟမ်ကောင်လေးကမောင်လေးကိုချီရနင်းမှုတွေပြောတယ်ချီတတ်ကိုနင်းနေပြောတာညီမလေးညီအဲ့ဒီကောင်နဲ့ဘာတွေပတ်သက်ထားလဲပြောစမ်းဟာကိုရလားကိုရชอบโดนน่ะไม่ทําไม่ปัดตัดทําหรอกกูอยากละมะลีโตแล้วลามาทีเนี่ยเนาะโตเนี่ยอเวยอเวยซุ้งมาเนี่ยมะลีมะละซื่อซื่อลามาไอ้มาซื่อนี่บายกองจอกผิดเนี่ยหาမျိုးนี่เนาะกูอีเฮ้ยไม่มาดูขอลาล่ะดิซ้ำมาခင်ဗျားဘာစားခဲ့ပြန်ပြီကျွန်တော်ဘာမှမကြံပါဘူးခင်ဗျာမလိရင်ဟင်ဟင်ဘာမှမပါဘူးဟိုလေဘာလို့ဖြစ်ကောဒီမောင်မင်းနဲ့အာကိုနဲ့ကျွန်တော်လိုက်လာခဲ့တာကဟာမင်းနိုင်မင်းဘာလို့ရှုပ်နေတာပြောစမ်းဟိုကျွန်တော်မရှုပ်ဘူးလေအကိုကြီးဟိုအကိုကြီးနဲ့ကိုမောင်မောင်တက်နဲ့မြေရောင်းဝယ်ကိစ္စအဲ့ဒါပြောထားတာလေအဲကြောင့် तू ကကျွန်တော်ဆက်သွယ်လာတယ်အကိုကြီးကိုအိမ်ုံခေါ်လာတာကျွန်တော်ဘာဖြစ်နေလဲဘာဖြစ်နေလဲအဲ့ဒါခေါ်သွားဘယ်ကိုခေါ်သွားတာလဲဘယ်ကိုခေါ်သွားလဲအပေါ်ခေါ်ခိုင်းတာဒီကနေ့မျိုးမျိုးပါရနေတယ်နှကားမှုစုမှမကြောက်ဘူးလားဟာဒီလိုပါခင်ဗျာဒီလိုပါဒီလိုပါကျွန်တော်လေးဘူအောင်ဗလာတို့နဲ့မိတ်ဆွေဖြစ်ချင်လို့ကျွန်တော်လက်ဆောင်လေးတွေကျွန်တော်ယူလာခဲ့တာပါခင်ဗျာလိုပါဘူးဟောကောင်းဝင်လေးတွေမှရောင်းသုံးပါခင်ဗျာဘာအဲ့ဒီကောင်းဝင်ရောက်ကဘာလို့မှမလဲနေနိုင်မင်းငါအကြောင်းသိရနော်ဘာသာပြောသိရနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တလက်စာတဲ့ဓာတ်လေးယူထားလိုက်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟေးမင်းနိုင်မင်းအဲ့လိုကြက်ကြက်ရှုပ်နော်မင်းမအိမ်ပေါ်ကဆင်းရမယ်အပေါ်ကကြီးဖို့လည်းသတိထားဟုတ်ပါတော့ဘာဟုတ်ပါလဲကိုဘေးကြီးနဲ့ကိုဘေးကိုကျွန်တော်ပြောစရာရှိတယ်ဗျာပြောလိဘာပြောဟုတ်ကျွန်တော်တန်ငယ်ချင်းဖြစ်တဲ့အယိုးလို့မပြောလို့စီစလို့ဒါကောင်းမှအာမကိုရဘူးဟင်အဲ့ကငါတို့ဘာအာမကိုရဟမ်ဟုတ်တယ်လေမင်းတို့ငါနဲ့နှုတ်ဝတ်တွေနဲ့နီးစာမင်းဘာငါလုပ်ပေးနိုင်လို့လဲပြောသမားအာမင်းရတယ်သူ့ကိုကိုအောင်မလားဟင်းဆိုတာအကိတ်ကြီးวะငါတို့ကြောက်တယ်ဘာကိတ်တာလဲမင်းတို့ကကိတ်တယ်ဆိုတာနမယ်နဲ့လိုက်အောင်ဗလာကြီးရဲလို့ပြောတာအဲ့ဒါမပြောတွေ့လားရှင်းရှင်းပြောအဲ့ကောင်ကအဲ့လိုကြွနေမှာတော့ကျွန်တော်နှုတ်ဝတ်တွေဘယ်လိုလုပ်အဆင်ပြေတော့မှာလဲမင်းကဆိုကြိုက်တယ်ဟမ်အဲ့လေကြိုက်မယ်ဆိုလဲကြိုက်တော့ဆရာကမလေးကချောလဲချောလှားရလားဟဲ့ဟုတ်တယ်ဟုတ်တယ်ဒါပေမဲ့မင်းစိတ်မဆိုးဘူးဆိုရင်တော့ငါစကားလေးတလုံးတော့ပြောရင်ဘာလဲဗျအဲ့ကမလေးကငါ့ကို၃ငါးလောက်စိုက်ကြည့်ဘူးလေဟာစိုက်ကြည့်ရောက်မမြင်ဘူးလို့နေမှာပေါ့ကွာအေးတိုင်းတိုင်းဒီလိုဖြစ်တိုင်းလေအေးလေမင်းမကတဟပ်ကြည့်တယ်ဆိုတော့ love ကိုသွားမှာပဲ तू ကဒီ comparable pair ဖြစ်တယ်လေ तू အသေးရှိအချစ်ရှိရဩအဲ့ဒါကတဲလေမခေါ်ပဲဆက်လို့ခေါ်တာဟုတ်ပါပြီလုံးသားဒီပေါ်ဟာဒီလိုပေါ်တယ်အော်ချစ်ကြောင်လာလေအော်သူကလည်းဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ပြောရမယ်ဆိုရင်ဘာလို့နှစ်ယောက်ကလည်းဟိုဖြူဖြူနဲ့ကျူကျူမြူးမောင်းနေအောင်တော်တော့ကိုကြိုက်နေတာကဲတဲ့တိုက်ကြည့်တဲ့အချိန်နဲ့နေရမှာဟုတ်ဘာလို့ဘဝတို့ချိန်နဲ့ကွာလုံးလို့တာငြိမ့်နေရဩ
အဲ့လိုပြောကြည့်ဆိုဗျာကျွန်တော်တို့ညီကုံတယောက်ကလည်းတီတာနဲ့ခိုင်ခိုင်စားကြင်တာလေဟာဘာဝမရင်ဟဲ့ရှောက်ပြောနေရတယ်မင်းမဟုတ်ဦးမဟုတ်သူပြောလို့မဟုတ်သူတို့ဆန်သူတို့လက်ရရှမ်းကောက်ဆွဲလေးတက်လုံးစားကြင်တယ်ဘာရှောက်ပြောတာလဲဟုတ်တာလေကျွန်တော်ညီကုံတယောက်ကတီတာတို့နှစ်ယောက်လို့ချိန်နေတာမင်းတို့ကောင်းနေအဲ့လိုစိတ်မျိုးရှိရတာနဲ့ငါနဲ့နူးရတို့ကြောင့်အဆင်ပြောင်းလုံးမပေးကြအောင်နော်သူ့ကိုယူကြောက်တယ်ဟိုကိုပေးလို့ကိုပိုင်းတို့ရောကျွန်တော်လုံပေးနိုင်လားเออดีโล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 ว่ะโหงารุเนี่ยก็อลุส่งลงนี่ล่ะสรตะชู่อลุติมาโหกูออนไลน์เนี่ยไม่เกมเออโหปอปอตินีนี่ก็เลยไม่คุยเยอะกว่าอืมเค้าเนี่ยก็อารมณ์อ่ะญูกันเนี่ยบ้ามาอ้าไม่กลัวต่อดิครับจนบ้าตะตั้นๆเนี่ยยาๆก็ไปต้มจ้าเฮ้มีตรุเนี่ยส่งอยู่มั้ยล่ะอยู่มาว่ะบ้าแล้วกว่าดูอ่ะรุเนี่ยนี่เสร็จกูงาตรุเนี่ยก็ต้มจ้าไม่ด่าออกบอกอ่ะอ๋อแกล่ะล่ะไอ้ปวยตัวอโจอองปวยကျွန်တော်မာရလေးဒီအစင်မပြေတာမလီပြီပါလေဟဲ့တို့ကလေမင်းကိုတွေ့တာနဲ့တည်းပြီးနေတို့ကဟိုစားတော့ကအဓိကမဟုတ်ပါဘူးညာဟောဟိုလေမင်းမပြောတဲ့စကားတွေကိုနားထောင်ဖို့တို့ကလာတာလို့ဟုတ်တယ်နော်ဟုတ်ပါကျွန်တော်နူဝါတို့နဲ့အောင်တူပေးပါလားဟင်တို့တော့ဟမ်မင်းကပါတို့အိုးမဲ့အိမ်မဲ့ပြောင်းလို့တာလားဘာဖြစ်လို့လဲဘာဖြစ်ရမလဲဒီကိစ္စကိုတို့မောင်လေးကသိလေတို့တယောက်ကိုအိမ်မောက်နေကြမှာဟဲ့ဟိုမင်းကတို့တော်တော်လေးတောင်းပန်ယူထားနေတော့လားဟာကျွန်တော်ရဲ့နူဝါထင်းနေတာအဆင်ပြေလို့တော့ဦးတန်းတို့ဦးရတို့ကျွန်တော်အိမ်သားထဲမှာထားမှာဟဲ့ဟုတ်အိမ်ဦးကမှာအိမ်ဦးကမှာအိမ်ဦးကမှာတင်ထားမှာဟုတ်ပါဘူးကျွန်တော်တို့ပေါင်းစားကြမှာကျွန်တော်ကူညီပါဗျာနော်ကျွန်တော်တို့ကတော့တကယ်ချစ်တာပါကျွန်တော်ရန်ကုန်မှာတော့ကလေလူပေလူတွေတယောက်လူနေရဆိုမှန်ပါတယ်ဒါပေမဲ့နူဝါထီကိုချစ်တဲ့ချစ်ကကျွန်တော်မိဘဖခင်တာသမီတယောက်ပဲတိတ်ခါနေရင်ကျွန်တော်ချစ်တာပါဗျာကျွန်တော်ကူညီချက်ပါဗျာနော်ဒီအဲ့လိုပြည်လေဒုရှိမှလာပြီးတော့ကိုပြနေစရာမလိုပါဘူးကျွန်တော်အတန်းကတူတယ်နော်ဟာဒါဆိုဥဒဏ်ကူညီမယ်ပေါ့ကျွန်တော်မောင်လေးကိုပြန်ပြောဦးဆိုလို့ရှိရင်တော့ကူညီမယ်ဟာအဲ့လိုဥရမကူညီဘူးပေါ့အမလေးအေးတို့အသက်ရလေစီစဉ်ဆက်ကူလို့ပါပါနှုတ်နှုတ်လေးနော်ခုနကပြောနေတဲ့ကွာပါပြီးသားပါပြီးသားဒီဘာလို့လဲဟိုဘာလို့လဲမတော်ဘူးတက်ကုန်ရမလားတက်ကုန်ရမလားဘာမှလည်းကြမလားဟုတ်ကဲ့ကုကင်မရာနဲ့ကိုမရိုက်ဘူးလေဒီကကင်မရာလေးနဲ့ရိုက်မှာကဲဦးတန်းတို့ကလည်းအိမ်မှာလည်းကင်မရာရှိတယ်လားကိုကလည်းကိုမရိုက်ဘူးထွင်းနေနော်ထွင်းတယ်ထွင်းတယ်ဘာမှလည်းတမုံတမဟိုမှာလာပြီဟိုမှာလာပြီဟာသူတို့ဆိုမရိုက်ဘူးဟာဘာလို့လဲလို့ပြောတာလဲဘာလဲဘာလဲအမေကခုံးလုံးလို့ကြာပြန်ပြီလားဟဲ့မဟုတ်ပါဘူးဟိုသူကလေသူ့မှာကင်မရာမင်းပတ်စာလေးနဲ့ရှိသေးတယ်အဲ့ဒါလက်သွင်းနေတာဆိုတော့ပြောရဲဇေယျလည်းပေါက်တယ်ဆိုတော့တော်တော်လို့ပေါ်ရတာကြည့်ပါကြည့်ပါဦးညော်လေးလာကလစ်ညော်လေးညော်လေးကလစ်ရော်လေးအေးဘာမှလည်းမသိဘူးကျွန်တော်ရိုက်လို့ရတယ်ရပါပြီရိုက်လိုက်ပါကလစ်ဟာဘာလို့ပါလဲငေါ့ဟင်ဒီမဲ့ရိုက်ဆိုဟဲ့ရိုက်ဆိုတာဒေါက်ကပုံပြောတာတိတယ်တိတယ်အမြင်ကလို့လောက်တာနန့်မကြည့်တာကဲအဲ့တော့ဒီလိုလဲဟိုညာလေးကဒီခွေးစုံလေးနဲ့ရိုက်လိုက်ဦးနော်တို့ကဝစားတော့လဲလိုက်ဦးမယ်ဟဲ့ကားတကားတကားချိန်တော့မရတယ်ဘာလို့ဝစားတော့လဲမှာလဲဆိုင်မလေးဆိုင်မလေးဟိုဂျိုက်ဖို့တက်ကပတ်တာဆိုကားထဲမှာရှော့ကီးတယ်လေဟုတ်ကဲ့အဲ့တိုင်းလိုက်မယ်နော်တို့လဲလဲစိတ်တန်းကြရရရပါပြီနော်ကျပန်းသွားပြီတက်တာဆိုင်ရိုက်လို့ရရပါတယ်လေလာမှာကောင်းတယ်နော်တက်တက်ဦးရသမီးတယောက်တည်းလေနှစ်ယောက်ပါနှစ်ယောက်ကြာခဲ့တာဟာရှင်ဘလို့ပြင်နေရလားဘလို့ပြင်တာလဲဩအရင်ထောက်ပေးနေရလေမထောက်ပါနဲ့တက်ကျွန်တော်လည်းတော့လေရောမရိုက်ပါဘူးရိုက်ပါဟာမရိုက်ဘူးရိုက်ပါဟာမရိုက်ပါဘူးမရိုက်ဘူးရိုက်ပါရိုက်ပါရိုက်ပါဒီရက်ကိုမပြေးနေအောင်နော်လူကတိတ်ပြီးစိတ်ရှိရမှာဘူးအော်မင်းသူကပဲရန်လာတွေ့နေရတယ်ဟဲ့မဟုတ်ပါဘူးလူကတွေလျှောက်ပြေးနေမိုးနေမှာစိကဲအဲ့ဓာတ်ပုံရိုက်မခံနေလဲသူကလည်းမထောက်ဘူးနော်ဘာလဲပြောလူကတွေကျွန်တော်ချစ်လားဘာဟုတ်တယ်လေဟိုကျွန်တော်နှုတ်ရတယ်ကိုချစ်နေတာအဲနှုတ်ရတယ်ကျွန်တော်ကိုချစ်မှာနှုတ်ရတယ်ကိုချစ်တယ်လို့ပြောလို့ရမှာပေါ့အဲ့ဒါကိုပြောတာတော်တော်လူနဲ့ကြောက်ပါလားတော်တော်လူနဲ့ကြောက်ပါလားဟာကြဲတယ်ကြဲတယ်ကြဲတယ်လူနဲ့ကြောက်ပါလားကျွန်တော်ရဲရမှာလေအော်ရဲရဲကြည်ရဲရဲကြည်မိုက်တယ်မိုက်တယ်အဲ့ပုံလေးမိုက်တယ်ညမော်ရဲညရက်ပေးနေတယ်ထင်လားဘယ်မိုက်နေအဲ့ဒါကျွန်တော်ပြန်ပြီဘာဘလို့ရဲရမှာလဲဒီကလို့နေစလာစလာဟာညရောင်းတော့ရောင်းကုန်ကမ္ဘာကြီးနဲ့ရိုက်လိုက်ပါလားဘလို့ဘလို့လေကမ္ဘာကြီးတော့မှာပေါ့မလုံနဲ့လေမလုံနဲ့လေမလုံနဲ့လေပြောမဖဲဘူးမဖဲဘူးမလုပ်ဘူး
ไปเลยเจ้ามาเลยฮะฮะฮะขะเหมียวรถต้นเท่ถั่วตัวมาติงกาลุไล่จองล่ะโหมาบ่ผิดเนี่ยหรอลุงนี่ล่ะลิอยู่ยังไม่ผิดเนี่ยกองนี่อ่ะเจ้บ่เลยฮะขะเหมียวรถอ่ะตรุเนี่ยกูหลบไปล่ะหละโอเคฮะล่ะเนี่ยซุไล่แค่อกูเนี่ยต่ายบ่โอ้ไอ้เดรีซุรุบดุเมียไล่ลุอ๋อพี่ๆวะอ๋อจุ่มเมจิจิเว้ยก็เดี๋ยวเราย้ายแค่ทีเดียวดีล่ะมาลีเมน่าเปล่าเลยอกูไอ้มาไม่ใช่อูมาเลยอ่ะเนี่ยไปเอ็งตะกาไล่ไล่ล่ะไล่ค่ะอืมกิสสาชื่อดูล่ะกิสสาตรุๆไม่ใช่ป่าวจุรุ่ยมาเลยชื่อเราเข้าเซ็จฉะตาเลยอ่ะเมนสวยดูตรีอ่ะดูท่าปู่ล่ะก็เราเข้าเซ็จใจแต่มั้ยอืมซ่ารอซ่าป่ะอ๋อโอ้เว้ยกะอูญาติมาลีสู่ล่ะล่ะโหดดาจุ่ยญาติมาดูอ่ะถุยดิโหดล่ะญาติมาลีมาเราไม่ทานเนาะไม่เสร็จไปเอามานั่
ကိုကြီးမအမျိုးသမီးမိတ်ဆွေများများဆဆမရှိပါဘူး你妈骗我呢，你妈哩，这看那么怂么？我走路呢，过年呢，西瓜皮都没包。我走路牛哩，过年后头嘛，拉袋布都，我跟他老人家过年看到了，对面家的包你妈。哦，看他们家的有水没哩？西萝卜干，没有水牛都把他给拉布啦。我就比亏么当面呢，拉布嘞对，我心说好呢。妈了妈尿的时候嘞，这骨头干嘞，吃啥别妈妈好不嘞？好的么啦？好的，过年嘞，水当口水说，现在的，哎妈的嘞，这骨头干拢没啥别的，过年你他一边嘛多啥嘞？要不一在的是的嘞，我那口水难你都，不要嘞米都。你是，都给他带米表呢，走嘛。我爸我姑爷嘞，哦，姑妈看见没水的时候，姑爷在丢地上咯，啊，弄表表他呀。你没他没，没他没，姑阿姨，你妈立马弄你压他了呗，姑阿妈记得吗？都上来拿来包咯，那上来吧你。啊，拉链没拉链没，红灯庙里帮助对嘛的，拉链没生产。阿妹哩，阿拉庙里路经的啦，都话来哩，俺叔叔妹妹哩，阿路阿干你妈哩照顾路经的啦，其实忙苦忙完转。哎，老人呢？毛哩，爱得啦，没啥朋友哩。哦，哥，好歹的毛不孬，哎妈嘞，皮皮巴拉破哪嘞？爸，他拍的拉表呢？我这啥拉表？巴斯卡的拉表呢？哪里？哦，但今朝嘛，过年要洗的时候，都落呗。哦，我毛哩没来表嘞，我过年过年才都落啊。表弄完了哩，都完哩，过年我毛哩没来了，家家家家一路听你啊。家嘿，阿妹来着，不要再看，哎，哎，妈妈拉你往里家吧啦，不落花里头，哎，不落花里头。叫啥？叫啥？叫什么？都帮爷爷。我打今朝没水的吧？都话煮煮的，我个就煮的快嘞。这样啦，我们到晚了些，我这马路啊里，就这样子，我们庙里那帮生意呢，对了呀，咯，这庙皮大了吧？喏，我们路面多少等中间慢点的啦，该表点什么哦？哎，把你庙门那屋里忙一下，该把去上边哦，表啥？这马路把门那屋忙不来？没哩，没得钱了，来走路呗？哎，没得钱了，厂里家的不哩？哎，厂里的，哎，你想想呢？表里头表啦，嘿，表里头表啦，哎呀嘞！ 哎，杨春明呢？哎，我妈都罗里阿哩，虽然看在拉布啦。哦，说当侬在的，当中嘛，非常是这当家呢。那恁那里啊？哎，你那里呢？给，只能我过来买茶吧。OK。都话爷爷的，好不个当侬好嘞。这边啊，那等。把开的啦，啊？啊，开这么好？喏，南门，南门。OK吧，买茶。人家买喏，伊拉拉么在家呢？乌下嘞，我譬如当妈妈的喏。哎，伊拉拉么开的路，心里多罗想，也快着啦。譬如，譬如么咱们家拉来喏，哎呦，看那看那拉来，过一好在嘛心里，好在又多来喏，哎呦来拉来路呀，不啦。多罗，多罗，你哎，哎，对路，哎看那乌巴片呢，路不得罗是卡西。哈哈，这家伙嘞，
ဟုတ်ကဲ့မဟုတ်ကဲ့ဦးလေးတားလိုက်လိုက်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မကိုအောင်လာဝင်ပြပါနော်ဟာရပါတယ်ရပါတယ်ဟုတ်ကဲ့ကျေးဇူးပဲတားလိုက်ပါပါရှင့်ဟုတ်ကဲ့တော့ပါအောင်မယ်ရရကြွကြွတော့ပါတော့ပါမလေးညီမလည်းဆိုက်ကလည်းစောက်ထုံးမှုမြင်မောင်လေးဘယ်ရဟာရီနဲ့တငယ်ချင်းဖြစ်နေတာလဲပြောစမ်းလို့ကပြောမှာမော်တာညီမလေးနေဘူးပြထားတယ်မလားရှင်းပြလိုက်အိုင်မြောက်ကလေးကိုရုပ်ဘုတ်ကင်လာလို့တာဟုတ်လားဟာ
ဟမ်အမမမမကိုကြီးကအခန်းပုတ်ကင်လာလုံးနဲ့ကိုကြီးနဲ့ခင်သွားတာလို့ပြောနေတာမလီကြည့်ရတာလေအခန်းနဲ့ပုတ်ကင်လုံးမှာမဟုတ်ဘူးတို့မောင်ပါဘရိုကင်လုတ်သွားမယ်ကောင်မလေးခန်းနဲ့ဘရိုကင်လုံးမှာတော့တကားမပြီးလို့ပုတ်ကင်လုတ်တာပြောရမှာဟုတ်ကဲ့မရုပ်ကြီးကကြည့်ပါလားယောက်ျားဆိုရင်အသေးရရအရှင်ရရစားမဲ့ဟာရီဟုတ်ပါဟင်ကဲမနင်းကိုလည်းနင်းကြည့်ပြောထားနော်ဒီပေးစရာမလိုဘူးပြောစရာလည်းမလိုဘူးဟိုကိုရိုလေးအဲ့မြောက်တည်းတယောက်ယောက်နဲ့ပေးစားလိုက်အဲဒါဆိုလို့ရှိရင်တမီးတို့၃ယောက်လဲလမ်းသွားပြီအင်းညီကလမ်းနေနေတယ်အေးဟိုမှာ GB တင်မှလည်းနေမမြင်ဘူးနဲတဲ့ဟိုင်းမဟုတ်ဘူးတွေ့လားဟုတ်တယ်တယောက်ကနောက်တယောက်ကြာသေးသေးလေးနော်နေကိုလူသားမှုဖြစ်မှာခဲထားထားမပြောနဲ့တော့အောင်မွေးခံနေနေနဲ့ရွှေတောင်ခေါဆဲဆဲပဲလာအာရွှေတောင်ဆိုရင်တော့လမ်းပြီးသားပဲလာအနားမကြီးရတယ်တမီးတို့အတိုင်ဝင်ကြီးတဲ့သူတွေကတိတ်ခါတရားကိုတံပိုးထားတယ်ဆိုတာကျွန်တော်နားလည်ပါတယ်ကျွန်တော်ဘက်ကလည်းပြောစရာရှိတဲ့စကားကိုကျွန်တော်ညံ့ညံ့ပြောမှာပါပြောပြောโอเคဒီလိုပါတို့တို့ရွှေမျိုးမိသားစုအတိုင်ဝင်ရဆိုရင်လူချမ်းသာတွေပါခင်ဗျာလူချမ်းသာတွေပါဟိုမန္တလေးမှာဆိုရင်ကျွန်တော်တို့အတိုင်ဝင်ရဆိုရင်ကျွန်တော်တို့တတိစရင်နဲ့မှာအဆင့်နှစ်လောက်ကိုရှိပါတယ်ခင်ဗျာအဆင့်နှစ်လောက်ကိုရှိပါတယ်ရောစေအဲ့မန္တလေးမှာဆိုရင်တိုက်၃လုံးလောက်ကိုရှိပါလိမ့်မယ်။အဲ၃လုံး။အဲကျွန်တော်ဒီပြည်ဦးလွယ်မှာဆိုရင်တော့ကျွန်တော်တို့ဘိုးဘွားပိုင်းဆဲဆဲပိုင်းနဲ့ခြံကြီးနှစ်ခြံရှိပါသေးတယ်။ခြံကြီးအရင်ကုန်းစရာမပါသေးဘူး။ခြံကြီးနှစ်ခြံရှိပါသေးတယ်။အဲကျွန်တော်ဒီပြည်ဦးလွယ်ကိုရောက်လာတာကတော့စီဝါရေးလုပ်ငန်းရှင်ဖြစ်ရက်တီကိုကျွန်တော်ရောက်လာတာပါ။အဲ့တော့ဒီကအတန်းတို့ယာယာတို့ရဲ့ညီရှင်မောင်ကိုအောင်ဗလာနဲ့လည်းစီဝါရေးကျွန်တော်အတူတူပေါ့လေလက်တွဲပြီးတော့ကျွန်တော်အလုပ်လုပ်ချင်ပါတယ်အမှန်ကောင်းပါတယ်ပြီးတော့ဟိုကျွန်တော်ရဲ့အထီးကျန်ဆန်လွန်လာတဲ့ဒီလူယူကြီးဘွားဦးလေလေကျွန်တော်ဒီမြို့မှာအဆုံးသက်ချင်တယ်အဲ့တော့ဟိုအတန်းတို့ယာယာတို့နှစ်ယောက်ခဲရလေတယောက်ယောက်ကအဲ့ဒါကျွန်တော်ကိုကူညီပါလာရင်ပတ်ချကားရဲ့ရာကျော်ရဲ့အတူဦးလေမတမနဲ့လူစကားမျိုးဖြတ်ခနဲကြားရတဲ့ခါကျတော့ဘာပြန်ပြန်မှန်းမို့မသိဘူး။ဘုံဘုံပြမဆိုတာလေခင်ဗျားတို့ကညမလေးပါလေဟိုနူကတွေးလေ။အဲသူနဲ့ကျွန်တော်ရဲ့လူပြိုကြီးဘွားကိုအဆုံးသက်ချင်တယ်လို့ကျွန်တော်ပြောတာပါခင်ဗျာ။စကားပြောတယ်အမရှင်ပါစကားပြောတာ။ဟိုဓမ္မဓမ္မဒီလိုဒီလိုပါဒီလိုပါကျွန်တော်မှလေအမပေါ့ညမထားပါထားပါအဲ့ဒါကြီးမလုပ်ပါနဲ့။ဟိုကျွန်တော်မှမန္တလေးမှာရှိတယ်လေကျွန်တော်ရဲ့စီးစိန်နေစီးစိန်နေအဲ့တော့ဒီပြောင်းလူမှရှိတဲ့စီးစိန်တွေကျွန်တော်အကုန်လုံးပုံပြီးတော့ကျွန်တော်တင်တောင်းပါပါခင်ဗျာအဲနောက်တော့အတန်းတို့ယာယာတို့တင်ရောက်ခဲ့ရတယ်လေဒီမှာကျွန်တော်ကကူညီမယ်ဆိုရင်လေကျွန်တော်ကျေးဇူးမမေ့ပါဘူးခင်ဗျာကျေးဇူးကျွန်တော်ဆက်မှာပါတကယ်ပါကျွန်တော်ဆက်ဖြစ်အောင်ကိုကျွန်တော်ဆက်မှာပါခင်ဗျာဆက်မှာကျွန်တော်ဆက်မှာကိုင်းနဲ့တိုင်ရောမယ်ကိုင်းနဲ့တိုင်ရောမယ်ဟင်ဘာဘာဘာဖြစ်လဲလေတမီးနဲ့အောင်သွယ်ပေးမယ်ဆိုပြီးတော့သူများရှာနေစားလာတောက်လာလို့တိုင်ရောပါလေဩဒါကကျေးဇူးရှင်ကိုကျေးဇူးဆက်လိုက်တဲ့သဘောပေါ့နော်ဟုတ်ပါခုကောင်းလေးနေတော့ကြာတော့ခုလိုတိုင်မဲတွန်းမယ်ဆိုတဲ့အတန်လေးမထွက်ပါလားရေကုန်နှုတ်ပိတ်ပါလားမိုက်ဩကို့အဖေရွေးင်းနဲ့အောင်နေတော့ဘသူကငြင်ခံနေမှာလဲနေရာလုံးကိုတိုင်ရောမယ်အမလီတို့လည်းအဲ့လိုမတရားတွေကပ်နေပါလေနော်တို့တွေကပိန်းတဲ့ကောင်မလေးဟုတ်ပါဘူးဟုတ်ပါတယ်ကောင်မလေးဟုတ်ပါစားတော့တောင်ပြောခဲ့တာပါတကယ်အောင်သွယ်မလားလို့အေးလေဒီမှာခုအိုကြီးအိုမအောင်ညာဟမ်ဟမ်ဘလို့ခုအိုကြီးအိုမဟုတ်ပါပြောတော့ဖြစ်ဦးမမောင်တန်ဆိုဟုတ်တယ်လေသူပြောတာလေဒီမှာသခန်းမွေးကြီးနဲ့လေမလီကခုတောင်မျိုးရုံးကခုမဟုတ်ကခုပြုံမဟုတ်ဘူးကခုအိုရွတ်တွားကြီးရွယ်ကြီးဟုတ်ပါမလီမသိခင်နဲ့ကလေကပီးမသိခင်နဲ့ကပုတ်စော်နန်းနေတာဟုတ်ပါပြီမလီသူ့ပုံသူ့မန်းနဲ့ညာအဲ့ဒါတခါလေလာပြီးတော့ဟောလို့နုနုထွတ်ထွတ်ငါရဲ့ညာလေးကိုလာပြီးတော့လှုပ်လို့မြားလို့ရမလားအဲ့ဒါဘာကြီးဘာလိုက်လို့နာဘာညာကခုဆိုတော့လေငါမြားတာမျက်စိမှာသွားပြင်းမြင်လို့ပါလူအောင်သွင်းလို့ရမလားမြင်ကတ်တယ်သူတွေးမှာကခွတ်တော့ခဲ့တာဟုတ်ပါပဲဘာပဲဖြစ်ဖြစ်လေဟုတ်ပါကကြည်လိုက်လို့ရှင့်ဦးတန်းတို့ဦးရတို့ပြောခဲ့တဲ့စကားတွေသူဘကတကယ်ထင်တော့မှာပေါ့အဲ့ကြသမီးနဲ့ပြဿနာတက်ပြီအမလေးအေးအဲ့ကြလို့ရှင်းရလွယ်ပါတယ်ဘာလို့တရားကိုယူလို့ပြောလိုက်မှာပေါ့ဟုတ်တယ်လေဒီလိုငခုမျိုးကအမီးကျက်အမီးစားခေါင်းကြောက်လာမဟုတ်ဘူးအမီးကျက်တဲ့နဲ့ခေါင်းမှာဆွဲတွေ့လားအဲ့လိုပုတ်ခဲ့ဟဲ့ပြောလို့သမီးမကြိုက်တာဘာမှလည်းမသိဘူးမမကျန်ကျန်ကကကူလန်နေရပါကြ။အမလေးမလေးဒီလိုယုံမျိုးလားဒီလိုယုံမျိုးလားဟင်ဟိုတနည်းလေးဟိုကောင်လေးနဲ့တွေ့ပန်းညံနဲ့ခေါ်သွားတော့ဒီလိုယုံမျိုးလားကဲပြောစမ်း။ဟာဆိုင်လို့လား။ဆိုင်တာပေါ့အေးဆိုင်တာပေါ့အမလေးသိဆိုင်တာပေါ့အေးဆိုင်တာဆိုင်တာတော့မြည်သေးတယ်ဟုတ်ပါဒီမှာအဲ့ကောင်လေးနဲ့ပတ်သက်ပြီးတော့ရင်ထဲမှာဘာတွေဖြစ်နေလဲပြောကချမ်းပြောကချမ်းဘာမှမဖြစ်ပါဘူး။အမလေးအေးဘာမှမဖြစ်ပါဘူးသူရုပ်ကြီးရအေးဒီမှာကဲခံမညံ့ပါဘူးနော်။ဘာဖြစ်နေလဲသိတယ်သိတယ်နားလဲလား။ဟင်သိလေကိုကိုယူလိုက်ကြပါလား။တမီးကတော့အဲ့လိုအိမ်ကြီးတယောက်ကိုစဉ်းစားနိုင်မှာမဟုတ်ဘူး။အဲ့ဒီအင်ဒီယာအင်လာလေဘလို့တက်တော့ဟုတ်တယ်ငါတို့နမုန်းစားတိုက်နေ
ပြန်လာပြီအလားလေဦးတန်းနဲ့ဦးရတို့ကြက်လိုက်တာကိုကြီးရဲ့ရန်ကိုမကြောက်လို့လာကျင်နေဆိုရင်လာစမ်းပါစေဩတကယ်လားတကယ်တကယ်စမ်းနေပေါ့စင်ခေါ်တာပေါ့ခေါ်လာပြက်လိုက်ပါဦးမေခေါ်လာပြက်လိုက်ပါဦးမေဦးတန်းတို့ဦးရတို့သဘောဟာအဲ့ဒီရဲ့ဆွန်းအာကူဟဲ့ဟာညာလေးဒီမှာပါလာပြီပါလာပြီပါလာပြီတော့တဲ့ကြီးတော်နဲ့ဦးရလာတမီးလည်းမခေါ်ခိုင်းမနဲ့ဘာလို့ခေါ်လာလဲအမေတမီးလည်းမခေါ်ခိုင်းမနဲ့သူမဲဒီကောင်လေးကိုအိမ်ခေါ်လာမလားဆိုတော့ဦးရတို့တန်းတို့သဘောဆိုခုတို့သဘောနဲ့တို့ခေါ်လာပြီပျောက်လာပြီဟုတ်ပါတယ်သူကအိမ်ထဲတက်ရောက်နေပါပြီကိုယ့်ကိုလာတယ်ဧည့်သည်ကိုနော်လာပါထဲမှာအောင်းလားထဲမှာတက်ခရင်းတော့တက်ခရင်းကအမေရခဲ့တယ်ဟမ်ဘာကိစ္စရှိလို့လဲ။ဟောဒီလိုရှိပါလေ။ဟိုဒီလိုလေ။အော်ဟုတ်လို့ဟဲ့အတန်းမ။ဟင်။ကလေးလွတ်လပ်ပြောပါကြည့်။အေးငါတို့နောက်ခုမှလွတ်ချက်ရှိရသွားလို့ဟော။အော်ဟုတ်သားပဲ။ကဲရောက်တော့ပေါ့တော့အေးအေးဆေးဆေးစကားပြောကြလွတ်လပ်ပြောကြနော်။ဒီလိုကြောင့်တည်းမှာဟိုမှာသွားပြီးတော့တစ်ချောင်းတစ်ချောင်းလေးလိုက်အောင်မင်းနော်။ဟာလေဘာ။ကိုပြန်လေးကလေးလေးကြော်လက်ဆောင်တန်လန်းကြီးဖြစ်နေတာ။အေးအဲ့ဒါကျွေးအောင်မှာကျွေးအောင်မှာနော်။စောက်ကားနော်။စောက်ကား။ကြွားပြီသွားပြီသွားပြီ။ဟဲ့ဘယ်ဒီတော့တိုက်တယ်အောက်ထဲအောက်စင်းနေနင်းလေးပြောလို့ရအောင်အတန်းတော့ပြောသွားတယ်ဒီမှာစကားအကျဉ်းပြောလို့မရဘူးတဲ့ခြံဆောင်အရက်တမညီညီလိုက်ရှိတယ်ဆိုဒီအဲ့တော့နင်းလေးပြောမလို့လေအော်ရကဲကဲဟာဘာလုပ်မလဲအပြေပေးဘာလုပ်ပြရမလဲဟာတရားချစ်တယ်လို့ပြောထားတယ်လေအဲ့ဒါပြန်ပြောရမယ်ဝတရားရှိတယ်လေလူငယ်ဖြစ်ပြီးတော့နားမလည်ဘူးလားဘာလုပ်ကြလဲဗျာဟောဆိုဆိုစိတ်တကယ်ရောရဖြစ်တယ်လို့အပြေပြေးပြီးတော့နော်ခိုင်းနေလေဖောက်သွားလေဆောက်စိတ်တွေပြာရောင်မားတွေဖြစ်ကုန်လားကိုခြေပက်လက်ပြာတွေအေးဆက်နေလို့မယုံကန်ကြီးပါလားအေးတယ်မလားခြေပြောင်းဟောဘာလဲခြေရပြန်ညက်ပလိုက်တာဆိုဆိုဆိုဟောရောင်မားတွေဖြစ်ကုန်လားဟိုမယုံမဆိုးလို့ပါဟိုအဖြစ်ပြီးတော့နော်ရှင်တော့သူများအိမ်ထဲဝင်လာပြီးတော့ပိုင်းစုပ်ပိုင်းနဲ့မလုံးနဲ့ပိုင်းနဲ့ကျူးလုံးနဲ့ကိုကြီးနဲ့တိုင်မောလိုက်မှာအကိုကြီးရေးတာဟုတ်တယ်ဟုတ်ဘူးလေအိမ်ထဲထိရောက်လာရဲဆိုကိုကြီးကိုတိုင်မှာဟောအဲ့ဒါညံမရှိတာအဲ့ဒါတုံးတာနော်တိုင်းကြီးတဲ့တန်းကောင်းလေးတယောက်ကိုအိမ်ထဲထိအောင်ခေါ်ရမလားဆိုပြီးတော့ပထမအစုခံရမယ်အကြိုက်ခံရမယ်အိမ်ပေါ်ကနေချခံရမယ်အဲ့ကြံကိုကခိုးအောင်အော်မလူလူလေးလူလေးလူလေးကြာလာပြီကောင်းတယ်နော်နော်တော့ခေါ်ရဲခေါ်နော်တော့ခေါ်တော့ဒီခါရဲမှာမို့လဲပြီးညက်တာအညင်ညင်ညင်ညက်ပါမင်းမညင်ကိုညင်မယ်ဟုတ်တော့ဟုတ်လားကိုချစ်မယ်လို့ကိုချစ်မယ်လို့ပြောတာခေါ်ชิกอมากุยกุยกาดังกุยกาดาลาลุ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 จับบอมลุจับบอมลุจับบอมโอ้ยลุจับบอมมายีเอ๊ะมาพี่นี่นะโหมาแน่วินเลยนะโหจองลุงโหตะโกลุงไม่ติดตาดะซัสตองนี่ล่ะดิไม่ติดมันดะซัสตองนะนี่ชิเนี่ยหาไอ้พวกเปี่ยวจังโนเมจกฮะดิลุเนี่ยก็เลยมาพี่นี่จังโนดิเปี่ยวกูลาดิโหเป็นเล่นน่ะย้อนไล่จ้ะดิดิดิมาขะดาพี่น้องမောင်လေးမောင်လေးပြောင်းလာပြီလားအော်ပြောင်းလာမှာပြောင်းလာနေပြောင်းလာပြီလားဆက်ပါပြောင်းလာပြီလားအိမ်ထဲမှာဘသူမှမရှိဘူးတကယ်ပြောတာနင့်ဘလူကရိုက်စင်နေဘူးတို့ပြောင်းလာရဲ့မောင်လေးပဲအဲ့ဒါမှမလာဘူးလို့ဟိုရာရာရဲ့တန်းတန်းရဲ့ညီမလေးရဲ့ဒါပဲရှိတယ်တော့ရှိညီမလေးပဲမှာလေတည့်ပြီဟမ်ဘယ်လိုပြီးတာအဲ့မဟုတ်မဟုတ်ဟိုလမ်းလျှောက်ဆက်ပေါ်မှာအပြေးလေးတင်ငန်းတူရင်းနဲ့မောလို့ဆိုပြီးအိတ်ပြီမောင်လေးအိတ်တော့နော်အိမ်မှာမောင်းနေပြီဒီစမ်းမခင်ဗျားတို့တွေးတူးတဲ့နဲ့ဘာဖြစ်နေကြလဲဒီချင်းကျွန်တော်ကဘာလို့အိတ်ရမှာတော်တော်တချင်ကိုပုတ်ပြီးမောင်ကြီးအမြဲပြန်လာတော့ပြန်မှမပြောပြအိတ်ချင်းလာလို့အဲ့ဒါပြောတာပါညီမလေးညီမလေးခံနေဘူးဟဲ့ပုတ်ပြီးဘုလို့ကြောတာတမငါတော့ပြောပြီးငါတော့ပြောပြီးမောင်ကြီးဘာဖြစ်နေလဲဘာဖြစ်ဖြစ်ဖြစ်နေတာဘာဖြစ်လို့လိုက်လိုက်ပူလဲလိုက်ပူခံနေလို့လေခံနေဘူးခင်ဗျားတို့တော့တစ်ခုခုတော့တစ်ခုခုပဲဘုမောင်啊對對啊對對你媽嘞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 
lazan. Hei, parung, tuh ia kau langgai na. กูยังเลยไอ้แค่ลาเลยเนาะอ้าวมาไม่อยากไปชิมอ่ะวะกูยังไม่ชิมเนี่ยลั่นสุดลั่นโอ้แต่ลีกูน่ะตัวไอ้หมาไอ้นี่ด่าลีกูเป็นลีไอ้นี่น่ะเป็นไม่ป่าวเอ้ยไม่ป่าวเลยป่าวไอ้ด่าเลยดีเนี่ยน่ะล่ะไอ้เดนเนี่ยน่ะเราลักษณะนี่ด่าโอ้ไอ้เด็กกูมารอนี่เลยกูว่าดีเนี่ยสับประมาณดีประมาณไอ้เดียวมาเลยโอ้โหโอ้โหมาดีโอ้โหนี่นั่นเราตั้งในเนาะเช็ดชิ้นเช็ดชิ้นเช็ดตัวละกูยังเก๋กูยังนั่นหมาเลย
ွေးမြောက်ပြီးမကောင်းတာလုပ်လို့ရှိရင်ဒီနေ့အဲ့ဒီမကောင်းတဲ့တန်ကိုပြန်ခံရတတ်တယ်နော်ကိုရှိရအမားတယောက်လုံးဘာဖြစ်သွားလဲဆိုတော့ညီးတည်တယ်မလားအဲ့တော့ညီးကိုကိုကြိုက်ထိန်းနေရတာနောက်ကိုစဉ်းစဉ်းညင်ညင်နေပါခမညာလုံးနှစ်ယောက်ကိုလုံးဝမတင်ပါဘူးမျက်နှာလေးအာရုပ်ပြနေလားဟိုပြတ်တာဟုတ်ပြတ်တာဟုတ်အောင်ကြောင်လို့ဦးရအောင်ကြောင်တင်းတင်းချောက်တာလားအဲ့ဒါအတားအလေးကလေးပြောအလေးကလေးပြောဘောလုံးဘောလုံးလုံနေစင်တော့ဘောလုံးတက်နေတယ်ဘောလုံးတော့လည်းပြောတာမတူဘူးတော့မျိုးလားရှေ့မှာတော့ထင်ကိုရောတော့ထင်ရတော့ညာညာတော့ဘောမသိတော့မှာမတို့တက်တလုံးမနေရနေနေပဲနော်အရေးရမှာတော့ပြောင်းနေနေရှင်တော့တော်တော်ကဲဒီမှာပြန်တလုံးရအောင်ရတော့မယ်ကို့မှာလည်းနှလုံးရောဂါရှိတယ်အဲ့တော့ကို့ကိုဖြည့်ပေးဟာဘာလို့ပြေးမှာလုံးမနိုင်တော့ဒီတော့ဘယ်နဲ့ပြေးမှာတော့အဖြေကောင်းနေတယ်မပေးဘူးလားမပေးဘူးဟာမပေးအောင်ပါဗျာဘာဟုတ်တယ်မပေးလို့ကတော့ကျွန်တော်ဒီခန်းထဲမှာရှိနေပါတယ်ပြောလို့အကျိအောင်ပါဟိုမယုံလို့ရှိရင်မပေးဘူးလို့ထပ်ပြီးပြောကြည့်ပါလားပြေးမယ်ပြေးမယ်ဟာအားကားပြေးပြေးပြေးတဲ့တဲ့တဲ့ဟာနာဟိုကောင်းရဟိုပြုံးပြုံးနေတော့ကတော့ကြောက်တော့တော့ဖြစ်နေတယ်ဟိုဆောင်ဘာလို့ကောင်းရေဘယ်လိုလဲတဲ့တဲ့ဟာအဆင်နာအဆင်Yes, yes, yes. မင်းတို့ကဂုံယူပါတယ်ကွာ ဂုံမျိုးလို့လည်းမရဘူးလေကွာမင်းတို့မျိုးရဲ့အချော်ဆုံးအလှဆုံးလို့ပြောလို့ရတဲ့မင်းကလေးတယောက်ငါကနေကြောပြီးရလိုက်တာကွာဟုတ်ပါတယ်ဟုတ်ပါတယ်တိတ်လည်းမန်တက်မနေနဲ့နော်ရန်ကုန်သားကြီးဇာကြီးရဲ့ဆိုတာတီးပြီးသားခါလေခါလေမင်းတိတ်မြောက်မနေနဲ့အဲ့ဒီနေရာလေးမင်းကန်ကောင်းလို့အိမ်မက်ရောက်လာတယ်မှတ်ဟမ်ဟုတ်တယ်ငါကန်ကောင်းလို့ထူးရဲ့အချစ်ကိုရလာအေးပျော်နေပျော်နေအဲ့ဒီအိမ်ကပြန်ထွက်မှလေကိုအောင်ဗလိုက်နဲ့တဲတဲတို့တို့ကမင်းပြောငါမတွေးရဘူးနော်ငါဘာပြောမှာဟမ်ဒါကတောင်မင်းကြီးလေးကလားဟေးအဲ့လိုပြစ်သွားမှာပေါ့ဟေးဟေးအဲ့လိုထိုးတာတော့တောင်မင်းကြီးဆိုလဲဟော့လို့ဟမ်သွဲလိုက်တာပေါ့ကွာဟာမင်းမလို့ပြောရတယ်နော်ကဲပေါ့ကွာမင်းတောက်ဆက်စီကတောက်နော်ဘာမှရင်တော့မှတော့ဖြစ်မယ်နော်ငါတော့ဒါပြီးရင်ထွေးဖြူဖုံးဆက်အောင်မဟာဒီ online game လေးပဲဒီကောင်မကြည့်ဘူးပေါ့ဟေးငါတော့ကွာတောက်ဆက်ရတော့မင်းကစီလို့ပဲသာဘာအတွက်ဂုံပြူတာ Twitter လို့တာလေအော်ဟိုဂုံပြူတာတဲ့ကျွန်တော်ခင်ဗျားတို့ကိုလေစေနာလဲရှိပါတယ်ကျွေးလဲကျွေးပါတယ်ဟုတ်ကဲ့ခင်ဗျားတို့ကလည်းလေစားလဲစားပါတယ်တောက်လဲတောက်ပါတယ်ဟုတ်ကဲ့ကြောက်ကြဘာအမှကိုပြန်မလာဘူးဟိုကိုရတယ်ဟိုအချိန်မကြသေးလို့ပါအချိန်ကြသေးတယ်အတန်းတို့ရာရာတို့နဲ့ကျွန်တော်မိတ်ဆက်ပေးတယ်လေကဲဟုတ်ပါဗျာအဲ့အတန်းတို့ရာရာတို့ကဘာလုပ်မှာလဲသဘောလေဟဲ့အမဝလေသူလေအတန်းတို့ရာရာတို့ကသူညီမလေးနဲ့ဟိုရင်းနှီးအောင်သူတို့ကကူညီပေးလိမ့်မယ်လေအဲ့ဒီညာလို့ခင်ဗျားတို့နှစ်ယောက်နဲ့အတူတူပဲဘာမှမထူးဟောစားလဲစားပါတယ်တောက်လဲတောက်ပါတယ်ကျုပ်ဘက်ကဘာမှကိုပြန်မလာဘူးညာတို့ရှောက်ဒါဆိုအခုရက်စန်းတန်းနေပြီဗောဒီမှာဖြူဖြူနဲ့ချူချူဆိုညီမနှစ်ယောက်ရှိအပြူကြီးတွေအဲ့ဒီထဲကဖြူဖြူကိုယူလိုက်ဟမ်ဘာလို့ဖြူဖြူယူရမှာလဲဖြူဖြူအကေကြီးတွေပေါ့ဘာအကေကြီးရမှာလဲနေဟိုချူချူအကောက်ကြီးကိုယူအချူချူအကောက်ကြီးအကောက်ကြီးခင်ဗျားတို့နေပါဦးဘာလဲဘာလဲအဲ့ဒီညီကဟိုဆော့တာဆရာလေးဟုတ်တယ်ညီမနှစ်ယောက်ကိုတွေ့တာလားဟုတ်တယ်မယူဟိုတော့ဆိုရှမ်းကောက်ဆက်ဆိုင်ဟေးပိုဝေးသေးဇမားနော်ကျုပ်တို့ကျန်တာကျုပ်ရင်းနှမ်းမှာရှိတာနုဝါထွေးနုဝါထွေးကိုကျုပ်လိုချင်တယ်ကျောက်အမြန်ဆုံးနေစားချင်တယ်အမြန်ဆုံးရကျင်တယ်ဗျာကဲဘယ်လိုအဆင်ပြေအောင်ဖန်တီးပေးမလဲကျောက်ဘယ်လောက်ပေးရမလဲကဲပြောကျောက်ဘယ်လောက်ပေးရမလဲတစ်ခါလာပြောလိုက်ဟုတ်ဒါမျိုးကဟိုချက်ချင်းပြုံးစားကြီးလို့
စဉ်းစားလို့မရဘူးသူတို့ခေါင်းအေးအေးထားပြီးတော့စဉ်းစားမှသူထွက်တာသူကဒါတည်းအရေးကြီးတယ်လား very important is aggressive ဖြစ်တယ်လားဟုတ်တယ်အဲ့တော့သူကခေါင်းအေးလေးနဲ့စိုင်းတောင်းရင်းနဲ့ပြူးစေးစေးနေမှာကြာစိုင်းတောင်းရင်းနဲ့စိုင်းပြန်တယ်မဟုတ်တော့လေရန်တော်လို့လို့မရဘူး။လို့ရဘူးမရဘူးမတည်း။ဆာဆာဆာကဲဆာဆာ။ဆာဆာဆာ။ကောင်းမအေးစစ်မ။အဲ့ဒါဒေရီပါကင်တိုင်း။ဦးပါကင်တို့ဆရာဝန်တော့ပြင်လို့ဆိုပါလား။ကြုံလုံးလေးလက်ဆင့်ပေးလိုက်အောင်ပါပဲ။နေမကောင်းဖြစ်နေများကြီးတယ်။နိုင်မှာဆိုလို့ရှိရင်တော့ဝေးစီကိုညနေညက်ပြီး Hey Benne oh ပါပြတလေးတဲ့တော့ပပီးတော့ပွေးလို့မြောက်ချော့စစ်ဖြစ်ကြအောင်ပြည့်စစ်စီးနေတဲ့မိကောင်းတွေကိုလက်ထိုးပြီးတော့တက်တည်ကြမှာဖြစ်တယ်တို့ပါရေညူရေနေအောင်ပေါ်ချင်းလူတိုင်းနေစင်းလေးဆောင်လေ哎你要意思你会被拍片的啥台风的啥台风的哦拍什么风我眼里有伤的哦我里这个都伤了啊都伤的啊哪有伤的啊没有这个都得一直在这边背着去巴黎巴黎啊故意没对着呢我没听风了你的刚才你要怎样但是要要没对着你好推推嘛推嘛明天到我就轮到我推进来了没没做的不要讲了要把没不要了要没拿起来给我等等再讲嘛拿起来是一大笔超再讲嘛表单对了要没用啊别表来没没拿起来呢龙王妈妈在办呢打呗OK OK挂羊肉鸡油啊推了苏肯的鸭油来不及你问我阿丹能表达的家人他把路打的诶阿丹鸭鸭把你把你你这样的你不知道哪是你的家人他们家都到路鸡比大的喏别心嗯别心嗯哦你妈的把路被他路的路呢看看你们这叫烧饼你们啦哎没好嘛不他不搞嘞怎么怎么看你们都把你骗的说但是我别的人都进来嘛来了哎看你们都没地方就进来嘞看你们都要把你捏那边说了心这苦苦老那边说就进来嘞他就好搞出来的嗯好把你好把你这样碰到跟你把他们叫路里路里刚走嗯今天嘛都给你关的封标你的哩哎看你们来继续的你干了你呗你把你妈哩你一路一路的失落你有没有所以呢你有眼睛嘛这个顺路哪个我来打你们把上来对了哪些当年你都发表了我们明年路哎你再来两句妈你那么撇死啊那来这路没有吧对吗你有没有背着的空间的阿龙啊阿龙就对你
ဒီဖုန်းလေးနဲ့ကိုင်းနေရမလို့ဘူးအခန်းထဲဖုန်းမှာဖြုတ်ပေးခဲ့ဒီမှာခင်ဗျားလည်းစက်စက်တတိထားပါခင်ဗျားတို့နော်ကြောက်ကုန်ငရဲပဲပေးပါနဲ့ဗျာမပေးပါဘူးမောင်လေးငါ့ကိုစိတ်ရှုံအောင်လုပ်တဲ့ကောင်ကနဲ့တွေ့ဦးမယ်ပေးပါဦးပြေးပါဦးပြေးပါဦးဘာမှလာမပြောနဲ့တော့တွားလာမှာတော့ဘယ်များများပြောကြတယ်မင်းကျေသူဆိုရကောင်ကြောင့်တိတ်ခဲ့ပြီခွေဒီကောင်ရန်ကုန်ကလာတာတဲ့ဟိုပတ်စံတော်တင့်နေချမ်းသာတယ်တဲ့ဒီကောင်တူလီတော်သားမေးရမရှိတော့အဖေနဲ့ပဲနေတာတဲ့ရန်ကုန်မှာတော့မနိုင်ဘူးတဲ့အကိုကြီးအဲ့ဒါဒီကောင်ပြင်ဦးလေးကိုရောက်လာတာအယိုးတို့ရှိမှတင်းနေတယ်တဲ့ဟုတ်ပြီငါဆုံးတဲ့ခဏတော့တအေးလုံးဘူးဘာမှမသိစေတဲ့နော်ဟုတ်ကဲ့ပါခွေရပါဟုတ်ခွေဟွာလေကိုစိတ်လက်မှန်ပါရင်မလုပ်ပါနဲ့ကိုအခုတစ်ခုဖြစ်ပါဆိုတော့ဟိပါကွာကိုကြီးအောင်ပလိုင်းဘာကိစ္စမှရှိလို့လည်းမသိဘူးခင်ဗျမင်းတို့ကတဲနေတယ်မင်းကြည့်သူဆိုတဲ့ကောင်အော်ဟုတ်အပြင်းသွားတယ်ခင်ဗျအေးအဲ့ဒီကောင်ငါးချန်လာလာပြီးရှူးရှူးရှူးလာလုံနေတယ်နော်အဲ့ကောင်ဘာကောင်လဲအော်ဒီလိုပါခင်ဗျကျွန်တော်တငယ်ချင်းကလေပျော်ပျော်နေတဲ့ဒါလွဲရင်အတိုင်းဝန်းကြီးတဲ့ပါပဲဟုတ်တယ်ဟုတ်တယ်ကိုကျွန်တော်တငယ်ချင်းကလေဒီတိုက်ရွယ်ရောက်တဲ့ဒီမိန်ကလေးကိစ္စအရှုပ်ရှင်လုံအောင်กินနေခင်ဗျ။ဟောအတောက်စားလောင်းကစားလဲกินနေခင်ဗျ။ဟုတ်တယ်ဟုတ်တယ်ဆိုကြီး။ငါဒီလာသူ့အကြောင်းသိချင်လို့လာတာမဟုတ်ဘူး။မင်းတို့သတိပေးဖို့လာတာ။ငါညမနဲ့ပတ်သက်ရင်ငါဘလို့တုံ့ပြန်တတ်တယ်ဆိုတာမင်းတို့သိတယ်နော်။အေးမင်းတို့ကမတဲတဲ့ဧည့်တယ်ဆိုတော့မင်းတို့ကောင်းကောင်းပြောထား။နောက်မှပြဿနာတစ်ခုဖြစ်တယ်လို့ရှိရင်ငါအဆိုးမဆိုနဲ့။ဒေသာပြောထား။ဘာဖြစ်လာလဲမျက်နှာလည်းမကောင်းဘူးမိကမလေးရတယ်ဘယ်လိုလဲဟဲ့ဘိုင်းလျှောက်ပြောကြတော့နေရလေကြီးပေါ်ကြီးတလားဒီဘိုင်းကောင်းလို့ဘိုးမသိဘူးဘာမှမလုပ်နဲ့ဆရာတော့မပြဿနာတွေကြီးကြီးတက်လာလို့ငါမျက်စိမျက်နှာတွေပြက်နေတာဘောဟဲ့ဘာမှမဖြစ်တာဘာဖြစ်တာဘာဖြစ်ရမလဲအေးဟိုတယောက်ကိုဟိုတယောက်ပေါ့ကလေးတယောက်ဘုံခူးပြောကြတယ်အိမ်မှာအဲ့ဒါကိုလေငါတို့မောင်လေးကပြီးသွားဒီလေပြီးတော့အခုဒေါသုံတွေထပ်ပြီးအကြီးပေါက်ကွဲပြီးတော့အိမ်မှာလည်းအခုလေဒီလိုင်းတော့အနိုင်တော့အကုန်လုံးအဆောင်ကြက်တွေနဲ့ဟေးငါတော့မှအခုလေခေါင်းဆွေးလေးဝယ်ယူသေးပါဆိုပြီးလစ်ပြီးထွက်လာခဲ့ရတာထင်တယ်ကျမတော့လေတနေ့နဲ့ဒီလိုဖြစ်မယ်လို့ကျမထင်ပြီးတာဒါအဲ့ဆိုလူပါထွက်တော့ကျွေနေရောလားကျွေနေရင်ဘယ်ကမလဲအေးအခုအိယာတော့ဘုံဘုံကိုတခါလဲတော့မှကြာလို့ရှိရင်ဟုတ်ပါရဲ့အဲ့ဒါတွေကလေဘလူးကြောင့်မဟုတ်ဘူးနင်းတို့ကြောင့်နင်းတို့ကြောင့်မားလေလားအဲ့လေအဲ့ကလေးတွေကြည့်ပြီးတော့လေဟာကြားတယ်လေသူတို့အစားလေရင်ထဲမှာမကောင်းလိုက်တာဟဲကိုယ်သားတစ်ခါတော့ခံထက်လိုက်ရှင်တော့တကယ်ဟေးဘယ်လိုလဲဖိုင်လာပြောနေတာတော့ဒီလေးစကားပြောလိုက်မထော်နန်းနေပဲနေလျှောက်ပြောနေတာတော့ကြီးပေါ်မှယူတော့ဘာဖြစ်လဲဒီကလေးတွေခံစားနေရတာဟာကြားတယ်လေဝင်ပြီးခံစားပြလိုက်ရှင်တော့တယ်ဒါပြောနေတာအဲ့လိုအစားလေရှင်းလင်းပြောပါလားတဲ့ဒီလိုမမှားအောင်ပဲအဲ့ကလေးလေးများလေဒီလိုဆန်လာခဲ့လို့ရှင်ဒီရဲ့ဘိုင်းတော့တယ်မှာငါတို့အိမ်တော့မလာပါနဲ့လုံးဝမလာပါနဲ့အခြေကြောင့်လေးမပြပါနဲ့ပြောလိုက်ချင်ပါအေးနော်ဟိုအဲ့ဒီကောင်လေးတို့ကိုပြောလိုက်မယ်ဒါနဲ့လေဒီရဲ့ဘိုင်းထဲမှာဥမောင်တန်းဆိုလူကြီးလေကျမတို့ကလူ့အတွက်ကြောင့်လလာမင်းနေတယ်ဟုတ်လားဟိုလေဖေဖေအဲ့မှာတလောက်ပြဿနာတွေမီးတွေပူနေရတယ်ကြားထဲမှာဒီငခုအိုကြီးကတမျိုးပါလားအေးဒုက္ခပဲတလောက်တော့မိမလိုချင်နေလို့ရှင်ဘသူမှမင်းနဲ့ငါ့ကိုပဲယူလို့ပြောလိုက်နော်ဆရာကြီးတို့မှာပေါ့လာကြပြီကြီးပေါ်ကြီးကြောင့်မှတမျိုးဟင်ဘာလို့ကြောက်မလို့လဲပြောစရာရှိပါရဲ့ဒီညမှာထိပ်ပစားတာတည်းရှိခန်းထဲရနေတယ်အပြင်ကိုမထွက်ဘူးငါတို့ရောစိတ်ညစ်ပါလားဘာလို့ရလဲအရင်လိုပြောစရာမကောင်းတော့အဲ့ဒါတည်းကျွန်တော်လောက်တာမဟုတ်ဘူးလေတရားခံဘာလို့လဲဆိုတော့သိရတာနဲ့ဘာလို့ကျွန်တော်လာပြောနေကြတာလဲဒီမှာမင်းမပြောလို့ငါတို့ကဘာလို့ပြောရမှာတော့
မင်းတို့ကလူကြီးရမှာထားတာတခုပြဿနာတဲ့မင်းမရှင်းပြရပါလေကျွန်တော်ရှင်းပြပြီကျွန်တော်စုံစမ်းကြည့်ပြီးပြီစုံစမ်းကြည့်တော့အလကားကကိုမိဘနဲ့ကိုတက်ရမပေါင်းနေတဲ့ကောင်မျိုးကျွန်တော်ညီမနဲ့ကျွန်တော်ဘယ်လိုသဘောတူရမလဲပြောအိုးဒါတော့လူငယ်တို့ဘာသာဘာဝလူလူပဲရှိတာဘောတော်တော်တော်အဲ့လိုအရှုံးပဲကြီးလို့အခုလိုပြဿနာမျိုးဖြစ်နေတာလေကဲပါသူများကိစ္စထားလိုက်ပါတော့အခုအပေါ်တန်းပါအခန်းထဲအောင်မစားနိုင်မတော့နိုင်ဖြစ်နေမင်းညီမလေးကိစ္စကိုမင်းမလို့ရှင်းမလဲဘလို့မှရှင်းစရာမလိုဘူးသူကသူဘလို့နှိမ့်ဆက်နိုင်မလဲဆိုတော့စောင့်ကြည့်လိုက်ကြဟုတ်လေမင်းမလို့ဘချောင်းဝင်မလာတာရေးရှင်းစလိုက်တာရှင်းစလိုက်တာဘုံတမလေးပြေးကြည့်ပါဒီကြောင်တွေရှိတာမလီကိုချွေအောင်မလားဟင်းရဲ့နေ့ကျင်ထဲမှာအလူစိတ်တွေကြုံနေလိမ့်မယ်ငါမထင်မိပါဘူးဟဲ့ဒီလိုပါဇာမျိုးကဒီလိုစကားမျိုးထွက်လိမ့်မယ်လို့မထင်ပါဘူးတော့မထင်နဲ့မထင်နဲ့အခုလိုမြင်နေပြီမလားမြင်နေမြင်နေစိတ်နေတယ်ဗျာကျွန်တော်စိတ်နေစရာလည်းမပြောပါနဲ့တော့ဒီမှာခင်ဗျားတို့ညီမလေးပုံမှာဘလောက်ချစ်တယ်ဆိုတာကျွန်တော်မမိပါဘူးကျွန်တော်သူ့ပုံမှာဘလောက်ချစ်တယ်ဆိုခင်ဗျားတို့လည်းသိတယ်ကျွန်တော်စိတ်နေတယ်ဗျာဘာမှမပြောနဲ့တော့မပြောတော့မပြောတော့တိလဲတိတယ်မပြောတော့ဘူးနောက်ပြောမိလေရှာရှင်ပြီးတဲ့ဟောဒီရှာကိုနေဖြတ်ပြလာရင်တော့မရှာနေဖြတ်ပါလကနော်ငါတို့အတန်တန်သတိပေးထားရတာ ਨੇ အခုမှလာပြီးဘေးလူတွေပါစိတ်ဆင်းရအောင်လာလို့ပြမနေနဲ့ဟုတ်တယ်မင်းတို့ငါတို့လုံးဝမတနာဘူးငါတို့စကားတွေနားမထောင်မနေစွတ်တိုးတာလေခံရတာတော့နည်းသေးတယ်အေးပြောကြပါဝါငါပြစ်နေငါဆိုလည်းငါပဲပြောခံမှာပဲဒါပေမဲ့အဲ့ဒါဖြစ်ဖို့အဲ့ဒါအချက်ပါချစ်ဆိုတယ်အံ့ဩမှုများနဲ့စမ်းကြည့်ချစ်ဆိုတယ်ဒူဇာရရဲ့လုံးကထက်ကရှင်ချစ်ဆိုတယ်ဖေကမဟုတ်တော့ဘူးနော်ရမဟုတ်တော့ဘူးနော်ဒါတချင်းမလားမင်းကာရိုကီသွားမလားဟာငါ့ကိုမနှောက်ကြပါနဲ့ကွာငါအခုလိုခံစားနေရတဲ့အချိန်မှာမင်းတို့ငါ့ကိုနောက်တိနောက်တော့မလုပ်ကြကြမှာဆိုနာကျွတ်တဲ့စာသားတွေဟာတချင်းဆိုတော့မှန်နေဒါပေမဲ့ငါအဲ့လိုခံစားနေရတယ်ဆိုတော့မင်းတို့တွေတည်အောင်ငါပြောပြလာမင်းတို့နားမလည်သေးငါနောက်တော့ထပ်ပြောပြတော့တော်ရမှာကွာအရေးတဲ့မှာတချင်းလာဆိုပြနေသေးတယ်ရောက်နေမင်းတို့ငါ့ကိုနူးဝါတွင်းနဲ့ဆင်ပြောင်းဆူတော့မရဘူးဟာမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးမင်းစိတ်လျှော့လိုက်ပါဟုတ်တယ်မလျှော့ဘူးဆက်လိုက်တာဟာမင်းတို့ကနူးဝါတွင်းကိုကြောက်သူ့ကိုရမကြည့်နဲ့တော့မင်းတို့တော့ရကိုပဲတတ်တာနော်မင်းတို့အိမ်ကိုပဲမီးရှို့နိုင်ရဆုံးမျိုးလောကမင်းတော့ဒါပဲရပါဘူး။ဟုတ်ပါဘူး။သူကတော့ကောင်းပါတယ်တယောက်ယူတာပေါ့။ငါတို့ကလည်းအသက်ခံအောင်။အိမ်မှာမီးရုပ်ခံအောင်မယ်။ဟုတ်ပါတယ်။တကယ်ချင်းကျေးဇူးတော်တော့ကောင်းတဲ့တကယ်ချင်း။တော့ရောက်လာတာ။ကောင်းကိုဆင်းနေသလိုပဲ။ဟဲ့မင်းတပါလောက်တာလဲကျွန်တော်ကိုကြီးနဲ့စကားနဲ့ပြောချင်လို့ပါမင်းနဲ့စကားပြောဖို့အချိန်မရှိဘူးမင်းလိုကောင်မျိုးလည်းအချိန်မပေးနိုင်ဘူးကျွန်တော်တောင်းပန်ပါတယ်ဗျာဟဲ့မင်းကမနှောက်ရှက်နဲ့နော်ပြဿနာတက်သွားမယ်ကျွန်တော်ပြောတာလေးကိုခဏတော့နားထောင်ပြပါဗျာပြီးမှကိုကြီးကျွန်တော်ကြိုက်တဲ့အဖြစ်ပေးပါမင်းလိုကောင်မျိုးနဲ့ငါတို့မပတ်သက်ဘူးမင်းညာငါတို့မိသားစုအလုံးစိတ်တော်ကရောက်နေကြရတယ်မင်းကောင်ဘာလာမပြောနဲ့ဘာမှလည်းမရှင်းပြနဲ့ဘာအလုံးမှမလုပ်တဲ့ကောင်ကုံမိဘနဲ့ကိုအစင်ပြန်မနေနဲ့ကောင်မျိုးကငါတို့မိသားစုနဲ့ပတ်သက်လို့မရဘူးကိုကြီးပြောရရင်မှန်ပါတယ်အဲ့ဒီအကြောင်းကြီးဟာကျွန်တော်နှုတ်ဝါထွေးနဲ့မတွေ့ခင်တုန်းကခြေနေပါအခုရာရာကိုလေးနဲ့ထားတော့ကျွန်တော်ပြင်ဆင်နေပါတယ်သူတဖြင့်နှုတ်ဝါထွေးတော့မင်းစကားတတိုင်းလျှောက်ပြောမနေနဲ့ငါကအလုတ်ကြီးကန်ကြီးလုံနေတဲ့ကောင်လူခွဲခတ်တတ်တယ်ကွဒီမှာ
လူတယောက်ကပင်ကိုဗီဇတစ်ခုဆိုတာလေပတော့မှပြင်လို့မရဘူးမင်းကငါ့ကိုပြောနေတယ်အားလုံးငါညမအတွက်သွေးပူတုံပြောနေတယ်ဆိုတာငါသိတယ်ကဲမင်းတော်စားမှာကွာဖဲဖဲဖဲငါသွားမယ်မဖဲဘူးဗျာအကူယုံကြောင့်ကျွန်တော်ဘယ်လိုသက်တည်ပြရမလဲကျွန်တော်အားနေချက်လို့ကျွန်တော်ပြင်မှမယ်ဗျာနူဝါထူတဲ့ယောက်ျားကောင်တယောက်ဖြစ်အောင်ကျွန်တော်နေပါမယ်ကျွန်တော်ဂရီပေးပါတယ်ဗျာကျွန်တော်နေ့ကိုသဘောတူပေးပါမင်းကဒီလိုလားမင်းကြောင့်ငါတို့မိသားစုဆင်းဆင်းရဲနေကြရတာကွာ။ငါညမလေးကငါပေါ်မှာအရင်လိုနွနွထွထွမရှိတော့ဘူး။အဲ့ဒါမင်းကြောင့်။ငါတီးတဲ့ပုံပြီးတီးမခံနိုင်ဘူးနော်။ကျွန်တော်ကလည်းကို့တောက်။ညီခံတတ်တဲ့ကော။အေး။အဲ့လိုတတိမျိုးငါကြိုက်တာကွာ။မင်းပါလို့ချင်။ထားလား။မင်းပါလို့ချင်လေထား။တိုင်းမယ်နှုတ်ဝါထွေးနဲ့ပတ်သက်ပြီးကိုကြီးရကျွန်တော်ရဲ့အကိုတယောက်ကျွန်တော်စိတ်ထဲမှာရှိနေတာပါကိုကြီးကျွန်တော်ကြိုက်တယ်လို့ဆိုမှာပါနှုတ်ဝါထွေးပေါ်မှာထားတဲ့ကျွန်တော်ရဲ့သဘောထားကိုကျွန်တော်ဘယ်တော့မှပြန်မှာမဟုတ်မင်းကွာလာပြီနှောက်ရှက်လို့စော်ထဲလို့ညာဟာကိုကြီးကိုကြီးဘာကြီးလှုပ်လာလဲဘလောက်တောင်ဖြစ်ကုန်ပြီလဲကိုတော့တစ်ချက်သေးပါမင်းလည်းတစ်ချက်စာပဲရှိတဲ့ဥစ္စာကိုကြီးရကိုကြီးကျွန်တော်တေးချပြောထားရတာ ਨੇ ဒီကောင်ရန်ကုန်မှာဘယုအကိုကြီးပြန်ပြီးတော့ရန်ရှာနေဦးမယ်ကိုကြီးကယူဆိုင်ဆံမလို့ပါဘူးကဲတော့ပါတော့ပါလှုပ်တဲ့ဆရာတော့လှုပ်ပါကောင်းကိစ္စဆိုရင်တော့မင်းနဲ့နေပဲပြောလိုက်ပါအာကောအခန်းကိစ္စမဟုတ်ပါဘူးကောရဲ့ကောအောင်လေပြောစားကောင်းတဲ့စီစဉ်လေးတခုပြောပြချင်လို့ဟိုဒီလိုလေးကောရဲ့ကောကအလုပ်ထမ်းမှာပဲရှိနေရမှာလားအဲကြောင့်စိတ်အပြောင်းလဲလေးဖြစ်သွားလို့ရှိရင်လေဟိုကျူတို့ကစီစဉ်ထားတယ်ကောဟာလေလာမယ့်စနေကြလို့ရှိရင်ဆယ်တော်လေးသွားကြမယ်ကျူတို့ညီမရဲ့ကောအောင်တို့မောင်တို့မရဲ့ပြောဝဲစားလေးပေါ့ဟုတ်တယ်ဟုတ်တယ်ကျွန်တော်လာမယ့်စနေဆိုမအားဘူးပြောရည်ကြီးတဲ့ကိစ္စတွေချိန်ထားတယ်ပြိုဒီရပိုင်းမှာလဲကျွန်တော်ညမှာကျွန်တော်စကားကိုနားမထောင်ဘူးဗျာအဲ့တော့ကျွန်တော်စိတ်တော်ရှုပ်ဘူးဟိုတော့သာရှိတဲ့ကိုကိုပဲတွားလိုက်ပါဟွကွာကွာတကယ်မလိုက်ဘူးပေါ့ကွာအလုပ်တွေများပြီး stress တွေအကြမ်းများတော့ပြေအောင်လို့လည်းလုပ်ပေးရသေးတယ်ကျေးဇူးတင်ပါလေကိုကိုပဲတွားပါလို့ကျွန်တော်ပြောပြီးပြီပဲကိုကိုပဲတွားလိုက်ကြတော့အော်အဲ့ဒါဆိုရင်ဟိုကိုကိုပဲတွားလိုက်ပါမယ်ဟိုကိုအောင်စိတ်ကြည်တဲ့နေ့ကျရင်ပြန်လာခဲ့မယ်နော်တွားလိုက်ဦးမယ်နော်ကွာဟုတ်ပါကွာကောင်းတယ်ဘောမလာ။ဒါပြန်မိတရား။ကဲဘာကိစ္စလဲပြော။ခန့်တင်တွေ့ရတာဝမ်းသာရတာခင်ဗျာ။ကွန်ဘလစီကိုလာတာလေ။ကျွန်တော်အလုပ်ကိစ္စနဲ့လာတာပါ။ဟိုကျွန်တော်ပြောထားတဲ့မြေကိစ္စလေ။မြေကိစ္စ။ဟုတ်ပါတယ်ခင်ဗျာ။ကျွန်တော်အတွက်မြေကိစ္စပါခင်ဗျာ။ဟုတ်ပြီ။ခင်ဗျာ6ပေ4ပေကြိုက်လား6ပေ3ပေကြိုက်လားအဲ့ဘလောက်တူးပေးရမလဲပြော။ခင်ဗျာအဲ့ဒါပဲရမယ်။ဟုတ်ဘူးလေ။ပြောလေ။ဘဘဘဘဘပြောခဲ့တာမအောင်တာပါနဲ့အမလီကော်ပူချာကြီးအဲ့ဒါမရဘူးချောက်ဝင်လေးနေပဲမခက်ပြောခဲ့အောင်နေနေနေရပါရပါရပါဟဲလူဟူးကြောင်ကြောင်နေဝိုင်းလို့သွားပြီဟွတော်ပြီဟောတော့
ွားလို့ရာရာတို့ဝင်လာတာပေါ့အဲဆိုလို့ရှိရင်အခုမနက်စာအတွက်ရှမ်းခေါက်ဆွဲကိုအရေးတဝဲအတုံးတဝဲစတော်ဘယ်ရီတစ်ခွက်ဟိုကလည်းစိတ်ဝမ်းနွမ်းသားနှစ်ပွဲပြီးတော့မလိုက်နံများနှစ်ပွဲပြီးတော့တက်စီသမင်းကိုဝတ်သားရဲ့တသားရဲ့အမလီမလီဖေးရဖေးဟာညီရီမှားလိုက်တာများကြီးစားဖို့လားဖောက်တဲ့ပြန်သိမ်းဖို့လားကပြောစမ်းမအောင်ဟုတ်ပါတယ်အေးအေးဒီအဲ့လောက်ကြီးမစားနဲ့လေငါတို့ကဟိုမှာပြောထားတာဟိုမစားနိုင်မတော့နိုင်ဖြစ်နေတယ်လို့ပြောထားတာတော်ကြဆိုးရင်ဒီဝင်လာတော့ညီအစ်လိုစားတာတွေ့ဖောက်ဝင်နေတင်နေဦးမယ်ဟာဖောက်ဖောက်ပေါက်ရည်ရှောက်ပြောနေတယ်လေဦးရလဲဟုတ်တယ်လေမောင်လေးစိတ်ရှော်အောင်တို့ကတိုက်ပွဲတွေဝင်ထားတာလေဟုတ်ပါအေးညီကတော်လိုက်ကလာမှာတော်တော်စားပါလားဟင်စားနိုင်မှာတိုက်ပွဲဝင်နိုင်မှာလေဖျားဖျားကြီးမကြောက်သေးမကြောက်အေးညီဟာလေအဲ့လောက်ကြီးစားတာလားအဲ့လောက်ကြီးစားသဘိုးတွေနေမပြေကမျက်လုံးကြီးပြူးပြီးထွက်လာတော့ရုပ်ကကြည့်လို့မလားပဲဖြစ်မှာပေါ့ပြဿနာတက်မယ်ဦးသားတို့ဦးရတို့ဂရီပေးထားလို့လဲစားသေးရဲ့ဟေးအဲ့ဒါဆိုလေတို့ပေးတဲ့ဂရီကိုပြန်ရုပ်သိမ်းနေဟုတ်တယ်ဩအဲ့ဒါဆိုလို့ရှင်သူနဲ့တွဲဖို့မကူညီနိုင်တော့ဘူးပေါ့ဟုတ်တယ်မကူညီရချာမကူညီအတိအကျကိုမကူညီမကူညီမရစေမကူညီမရစေရှင်းမယ်ဩကူညီပြရစေကူညီပြရစေမကူညီမမကူညီနေတော့တာဒါမျိုးလာပြောလို့ရမလားရတယ်ရတယ်ဒီနေ့ကစပြီနုဝါထွေးကိုဒီအိမ်မှာမတွေ့ရတော့လို့ဒါမှတ်ထားလိုက်တတ်တာဩညီကငါတို့စော်ခိန်နေပေါ့စိန်ခေါ်တယ်ပေါ့စိန်ခေါ်တယ်ပေါ့အဲ့လိုလိုမလုပ်ပါနဲ့ဟေးကဲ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 ကျုပ်တို့ပေးထားတဲ့ဂရီပြန်တီးတယ်ဟေးဟုတ်တယ်ဟုတ်တယ်ဒီနေ့စားချင်တာစားတော့ဟုတ်ပါတယ်စားလဲစားပါကျမတို့ညောက်လဲစောင့်ရှောက်ပါမမအားလုံးစားပါလားဒီနေ့ဒီကိုမလုပ်ပါလို့စားပါစားလဲစားပါနော်ပြီးတော့လဲနော်ยังนี่ตั้วหมูไม่อยากเออตั้วไปแล้วตั้วไปแล้วลูกศิษย์ตุงแม่ด้วยอย่างนะกูนี่อยากเอาเนาะกูอยากกูอยากมาป้อญาตินี่เพียงเนเนเมียแต่งนี้อ่ะมะล่ะเอามาไล่ชอบเนาะดิงัดที่อ่ะตะอยู่เลยเว้ยมาดีมาดีจนตะเรนกูจ้าท่าแหละเนาะฮะบาตะเรนจ้าละเราเนี่ยอุ๋อออนไลน์ไอ้ผ่องนี่เลยซูเฮ้ยอะไรชอบเยอะเนี่ยเนี่ยงาเราผ่องหาเอ้อชุยแลงวยแลนี่ผ่องนี่แหละมะล่ะไอ้อันน่ะกูပြောด่าอ๋อแกนี่มันโดนตะเรนจ้าล่ะเลยอ๋อมะเลยถ้าเว้ยเนาะไม่จิ้งตีเลยแม้ช่างไม่ควานนูไม่จิ้งตีเบ้เนี่ยสรุปงั้นโหลเนี่ยจิ้งตีบดุเนี่ยแหละมัดจุเนี่ยล่ะมัดจุเนี่ยอ๋อได้จริงๆใช่เหรอกูว่าก็เลยดีล่ะโหดูเนี่ยสกาเยอะด้วยใช่เหรอตู้เนี่ยญะลงเนี่ยล่ะตัวเองน่ะเลยอ่ะพอดีล่ะอ๋อตัวเนี่ยเจอเต็นนี่เลยล่ะไม่หมองๆตัวญาติมาเลยอ่ะฉีซะเล็ดซะสิเลยโคตรกูนี่โอ้ไม่ยอมพอชอบโดนอ่ะเหรอหมองๆเออมาทีขะน้าลงทีสกาทีเปียปะสันชื่อไอ้อไตควันไอ้หลูเนี่ยปะต่องไม่ชมออกมาทาแม่นมั้ยกูอ่ะไอ้หลูซ้าไม่หมดป่าวถูกดิกูอ่ะก็เลยดีမျိုးมาบานำแม่แยกมาชื่อล่ะไม่หอบปุ๊เนาะအေးပါခင်ဗျားတို့ကသိယုံကြည်နေတယ်မပြောပါဘူး။ဒါပဲမှတ်ထားရဗျလောကမှာဘဝတူချင်းနေမှာပဲကိုချင်းစာစိတ်ရှိကြတာ။အဲ့ဒါမလုပ်တာပုတ်တာ။အဲရောက်တာရောက်တာကျွန်တော်အဲ့လိုရောက်တတ်တယ်။ကဲပါလာရင်ကိစ္စကိုပြောပါ။ကပြောပါဘာတော့။အေးတို့ဘာကိစ္စလဲလား။အဲ့ဒါပဲ။မဟုတ်ရှင်းဘာမှပြောရတယ်။ကျွန်တော်ပြောမယ်။အေးပြောပါ။ချားတယ်ကျွန်တော်။အေးပြောပြောပြော။ဟိုဒီလိုကျွန်တော်တို့မိတ်ဆွေကိုမောင်မောင်တန်းဆိုတာဒီမြို့မှာသူကကိုဟောင်ပလာဟင်းတို့လောက်ကိုချမ်းသာကြွယ်ဝမှုရှိတယ်အင်းဟုတ်ပြီဟုတ်ပြီအဲ့ဒီကိုမောင်မောင်တန့်ကဟိုနူဝါထွေးကို तू ကစိတ်ဝင်စားလို့တဲ့အင်းဟုတ်ပြီအဲ့ဒါနဲ့ကျမတို့နဲ့ဘယ်လိုပတ်သက်လဲဘာပတ်သက်လဲအမပွေဟိုမပီလို့မချူကကိုဟောင်ပလာအင်းအင်းကိုအဝင်ထွက်အဲ့ဒါတော့တော့တော့တခုံးမှမပြောနဲ့နော်တခုံးမှမပြောနဲ့တော့ရှင်တို့ကဒီလိုလာပြီးတော့ပွဲစားလုပ်တဲ့သဘောလားဟုတ်တယ်ဘာဖြစ်လဲမဟုတ်ပါဘူးမဟုတ်ပါဘူးအဲ့လိုနဲ့အဲ့လိုနဲ့ဒီမှာကျမတို့ကလေကိုအောင်ညိုညီမိတ်ကိစ္စကိုဘယ်တော့မှမလုပ်ဘူး။ရှင်တို့ပွဲစားလုပ်နေတဲ့သတိထားလို့နော်။အောင်ပလာဟင်းနဲ့တွေ့တော့မှချုပ်ဖဲကိုတန်းရောက်သွားလိမ့်မယ်နှစ်ယောက်စလုံး။ဒီမှာကိုအောင်ကလေသူ့ညီမလေးဘယ်လောက်ထိဥတိုလဲဆိုတော့ရှင်တို့မသိဘူးလား။အတိုရှင်တွေတော့ဘယ်သိပါမလဲ။ဘာဖြစ်တယ်။ဥလေဥကိုပြောတာလေကဲ။သူ့ဝင်တော့တယ်ဥတို့တယ်ကိုပြောတာ။ဟုတ်တယ်။ကိုပလာဟင်းကသူ့ညီမကိုဘလောက်ချစ်တယ်ဆိုတာသိပါတယ်။ပြောပြလိုက်စား။သူ့ညီမလေးကိုချစ်တယ်လို့ကိုကလည်းကြည့်ကိုချစ်တယ်ကွာလုတ်ပြန်ပြီဟာလုတ်ပြန်ပြီပြောရတယ်ကျွန်တော်ဒီတိုင်းပါပဲဟာတစ်ခါရောက်ဟာကျွန်တော်လည်းမမကြီးမဖြစ်တော့ဘူးဒီနေ့မှဖြစ်တော့ဘူးရှင်တို့ဒီဆိုင်ကအေးစစ်စစ်ထွက်သွားမလားဟုတ်ကဲ့ခေါင်းမဆုံချီမဆုံနဲ့ထွက်သွားမလားအဲ့ဒါကောင်းတယ်ဟုတ်ကဲ့ဟိုက်ကလည်းကလည်းကလည်းနေရပါဆိုင်လည်းမသိဆိုင်ရပါထူးရပါတယ်ဘီဘာထူးလို့လဲဟဲ့ထူးရပါဘောထူးလို့အမားတို့လာလာဒီမှာအမားတို့ဆိုင်ရလေအတန်းလာသွားတယ်ဘာလာလို့လဲအတုတ်လာစားလာပစံဟုတ်ပြီအကျွေးဘာပြောတာလဲကျွန်တော်လည်းရောင်းသွားပြီဗျာဘာလာလဲကိုကြီးဘာပြောရလဲလူကြီးဟောမောင်လေးသူတို့အိမ်ကိုလာလို့ရပြီတဲ့ဘာလာလာလာအဆက်ကျ
ตะติวีอ่ะชื่อไม่เสียเนาะเดี๋ยวเราก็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 เดี๋
ไม่เอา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 ไม่เอ
အကြာကြီးမလုပ်နဲ့တော့ပြီးရင်ညဆံပြန်တော့ဟိုလေညင်ကိုများခုတင်များပြန်လာတော့အေးအိမ်မောင်းခေါ်လို့မဆင်းရဘူးဟိုဒီလိုဆင်းရမယ်ဘာလဲဒီလိုဆင်းတာဟိုကျွန်တော်လည်းမဆင်းရမနဲ့ခေါင်းနဲ့ဆင်းရမှာဆောက်ထိုးကြီးကြည့်လို့မကောင်းဘူးဘာလဲချုပ်ပြောနေကွာမဥမချွတ်နဲ့ဒီကလည်းအေးညအိမ်မက်ဒီမကောင်းဘူးမပြောသားမနဲ့ဘာမှလို့လဲဟိုဆင်းလိုက်တယ်လို့မှတ်တာဟဲ့ဒီချုပ်ပြောနေတာဟိုတော့တယ်မလေးနောက်မှဆင်းရလိုက်လို့ရှေ့ကထွက်ပြေးရအဲ့ဒါပြောတာပါကြီးခေါ်ခေကဲဦးသားနံပြတော့မကြောက်စရာတော့မကြောက်စရာတော့မကြောက်ဘူးဒီကနေကြောက်နေတယ်ရန်နေဖြစ်ပြီးတော့လည်းနှခါတိုင်းကိုက်ပြီးရတယ်ခတ်ပြီးဟုတ်သူကကိုတင်တာတော့တောင်ပို့ပြီးတတိရှိရေနော်ဒီတာငါကြောက်ကြီးဖြစ်ဖြစ်အင်းသားမလာရတာဟာအဲ့ဒါကြောက်တာမဟုတ်ဘူးသူချစ်တာဘာမှလည်းမစမ်းအဆိုင်နာပေါ့သူကကုလိုလို့စေအိမ်နာကိုမလာပါနဲ့လို့မာထားရတာနဲ့ကိုကလာခဲ့။ထွေးစုခန်းမှာပေါ့။အားကြောင့်လို့ကိုကမလာဘူး။အဲ့လိုစဉ်းစားမိရတဲ့ကြီးစုပဲ။ချစ်သူချင်းကြတော့အဲ့လိုမပြောရဘူးသူရဲ့။ဘာလို့ပြောရမလဲ။ရဲချစ်တာပဲလို့ပြောရတယ်သူရဲ့။နေပါစိတ်ညစ်ရကြရော။ကိုလည်းစိတ်ညစ်နေတာပဲ။ဒါပေမဲ့ထွေးနဲ့တွေ့ရင်အဲ့စိတ်ညစ်တာတွေအားလုံးပျောက်သွားတယ်။ကိုရအိမ်မှာရှိရတူကိုမင်းအောင်ဆက်ချက်ခံတာလေအဲ့တော့ဒီတင်းချက်နေတော့ကိုထွေးကိုခိုးပြင်မှာကွာထွေးဘွားတခြားလုံးပြည့်ပြည့်စုံစုံတော့ကိုထားနိုင်ပါလေထွေးတာကိုနောက်ကိုယုံကြည်နေလိုက်ကောကိုမယုံလို့မဟုတ်ပါဘူးဒါမဲ့ထွေးကြောင့်ကိုကြီးစိတ်ဆင်းရဲမှာမဖြစ်စေချင်ဘူးကိုကြီးကကိုတို့မှနားလည်းမပေးတာ။ဟဲ့ညနေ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 ။ဟုတ်တယ်ဟုတ်တယ်။ကိုကိုကချောင်းရောင်းနေပြီ။အော်ချောင်းရောင်းနေပြီ။ကျန်တော့ဘုရား။ကျန်ရမခံနဲ့။အိမ်ကြီးကလည်းဟာမပြတ်သွားနေတော့။မင်းတတိတိကောင်းလေးတွေတတိတိကောင်းလေး။အဲ့လိုမှမလို့ရှင်လို့ကိုကြီးပြားခံနေတယ်ကိုကြီးတိတော်မှာ။တိတော်မှာပေါ့။အမလီတတိတိကောင်းနေလိုက်တာ။အဲ့လိုတတိမျိုးငါတို့မှတော့မရှိဘူး။မလီนี่หลุนตะคูเปียวดุจ่องเนี่ยชื่อตินน่ะป้อบาเปียวเหรอเนี่ยบาเปียวเหรอเนี่ยป้อมีนี่หลุนตะคูนี่ดุจ่องเนี่ยชื่อตินน่ะป้อหลุเปียวล่ะป้อแฮ่เนี่ยหลุตันเนี่ยอูยตั๋วบาอินเดียเลยตั๋วนี่ไล่ป้อไม่ฉินนี่จิบวนลาขึ้นมั้ยเนาะกองกองมามีนี่มาก็มามีนี่มาตุยเลยจิกระเด็งมาตุยฟันนี่ตุยนี่ตุยนี่ผมนี่มันลงมันนี่ป้อမလေးရောအော်ညီမလေးရှိတယ်ကိုကြီးကျွန်တော်လေးညီမလေးညက်ချေမပြတ်စောင့်ကြည့်နေတာအိမ်ဘွားနဲ့အိမ်အောင်ဆင်းဖို့ဆိုတော့လုံးဝမဖြစ်နိုင်ဘူးဟိုပြီးတော့လေထမင်းတောင်မှလေအခန်းထဲမှာစားနေရတယ်တူတယ်မလေး
ေးမင်းနိုင်အတန်းတို့ရတော့ဘယ်ရောက်နေလို့လောင်းနေရောဒါကိုမင်းပြောတော့အပေါ်တော့အောက်မစင်းဘူးဆိုဟုတ်တယ်လေသူခန်းထဲမှာသူခန်းထဲမှာမရှိဘူးဟာဟာအော်အဲ့တော့အတန်းတို့ရာရာတို့ခန်းထဲမှာဖြစ်မယ်ဟဲ့မင်းနေပါလိမ့်ရှောက်ချွတ်တော့လောက်မှာမဖြစ်ပါဘူးဒီပေါင်းဒါကဘယ်ရောက်ပြန်လာတာโอ้สิเปลี่ยนเล็บแล้วสิฉันแท้ชิมไลน์ช่องเลยอ่ะหึหึไอ้เนี่ยมาเนี่ยจิ้งแจ่นแล้วอะเพียงขนาดถั่วถ้าสู้ขะเหมียวโคขนาดมาญาติเลยไม่ใช่อ่ะตีจ๋าบ่ตีจ๋าบ่บ่าบ่เลยตุ๊กขนาดตุ๊ชิมาบ่เลยคุณครูที่เอ๊ะชีชูแค่นี่บาดิเนี่ยไม่ใช่บ่าวงากูฉิเก็บพี่ๆเสียมะม่าเลยถั่วเปียพี่ๆมะม่าถั่วเปียพี่ครับเดี๋ยวมามาเปียอุ๊ดาโอ้นาดาตุ๊ซานาดาตุ๊ซานาดาไม่ไม่ใช่บ่าวเมจิตุเมจิตุบาบาบาเลยนี่ตะนี่เมจิตุบามาเลยไม่ใช่หรอกโกยแกตัวละไม่ใช่อ่ะยาโกยบาบาเพลโหลเลยมาญาติมาไม่ใช่หรอกหาโกยญาติมาไม่ใช่อ่ะจรสังเกตนี้เนี่ยบาไซโหลเลยฮะไซนาบ่กว่าดีกว่ามารู้ไอ้ชื่อไหนไปช่อๆหลุดน่ะดีกว่าละเฉ็ดไปนี่มาแกตัวละเปียวมินูมานําเมินูมาโชว์เท้าบ่มาเนาะมานําเปียวหาโกยอ่ะจรสังเกตเนี่ยมะเน่แท้อ่ะไอ้มาไม่ใช่หรอกเปียวหอดดิตู้บายนี่ชื่อลาชูบ่ดีกว่าถั่วตัวละลาชูเลิศาเป็นทั้งหมดလေးသာပဲလို့တည်ပါတယ်ဟာမင်းတို့တော့ဦးကျော်ကျော်မလုံးနဲ့တော့မင်းတို့နေတော့ပြီးရောတွေ့လို့တော့တေဖို့သာအောင်ပြီတော့မင်းတို့ချက်တတိခါမင်းချစ်သူရေမင်းလို့အောင်တာပြီးလို့အောင်ပြီးတီရှာလေးရဲ့အင်ဂျီကူမမန်တာသူရဲ့ချစ်ချင်းမြတ်တာပန်းတော်ဝင်လူဝထွေးပန်းစင်ဖို့အတွက်ရည်စူးပြီးလူဝထွေးအိမ်နီးတဝိုင်းမှာမျောနဲ့ဆောင်းလာရင်တန်တားနေရှာပါဒီချိန်မှာအခွင့်အောင်းဆောင်းနေတန်းနဲ့ရှာရှာလို့ကြောင်းချိန်တွေပြောင်းလဲလာတဲ့အမျှဖြူဖြူနဲ့ကြွကြွလိုညီမမကိုအောင်မလာဟင်းရဲ့အချစ်ကိုမရနိုင်တော့တဲ့အတူတူသူတို့ရဲ့အချစ်ကိုနေစင်တဲ့အမျှတောင်းခံနေကြတဲ့ဘေနဲ့ဘိုက်တို့ရဲ့ချစ်ချင်းတရားတွေယုံယုံကြည်ကြည်နဲ့လက်ခံလိုက်ကြပါမလေးတော့ကိုကြီးစိတ်ထိခိုက်ခဲ့ရတာရောမလေးတောင်းမှန်ပါတယ်ကိုကြီးစကားကိုနားမထောင်မဲတဲ့
ညီမလေးတင်အားလုပ်ခဲ့တာမျိုးမဟုတ်ပါဘူးကိုကြီးရဲ့ကျေးဇူးတရားတော့ညီမလေးသိပါတယ်ကိုကြီးဘက်ကညီမတယောက်ကိုဆုံးရှုံးခဲ့ရဘူးလို့နောက်ထပ်တယောက်အဲ့လိုအဖြစ်မျိုးထပ်မဖြစ်အောင်ညီမလေးကိုကြိုးတဆိုင်ဆောက်ရှောက်ခဲ့ရဲဆိုတော့ညီမလေးနားလဲပါတယ်စိတ်ချပါကိုကြီးရဲ့ကိုကြီးဆိုရင်ရတဲ့အချိန်လေးမျိုးမဖြစ်အောင်လို့ညီမလေးစင်ကြင်ပါမယ်ဂရုစိုက်ပါမယ်လို့ညီမလေးခရီးပေးပါတယ်ကိုကြီးရဲ့ဟုတ်ပါတယ်ကိုကြီးကျွန်တော်အရင်တုန်းကပြောခဲ့တဲ့စကားလေးကိုကိုကြီးမှတ်မိပါပါကျွန်တော်အဲ့ဒီတုန်းကပြောခဲ့တဲ့စကားတွေဟာသွေးပူနေတော့မှလို့ပြောတာမဟုတ်ပါဘူးပေါ့ပေါ့တန်တန်ပြောခဲ့တဲ့စကားတွေလည်းမဟုတ်ပါဘူးကိုကြီးကျွန်တော်ပြောခဲ့တဲ့စကားတွေတည်တယ်ဆိုတော့ကျွန်တော်ဒီနေ့ကနေစပြီးကိုကြီးကိုကျွန်တော်တက်တည်ပြပါမယ်အဲ့လိုတက်တည်ပြဖို့ကျွန်တော်ညောင်ကိုပြန်ပြီးတော့လက်ခံပေးတဲ့ကိုကြီးကိုကျွန်တော်ကျေးဇူးများကြီးတင်ပါတယ်ကိုကြီးပြောမဆိုမှရှင်းလဲကျွန်တော်ညောင်ကိုခွင့်လို့ပါเนี่ยสลงมาတော့ပြောလို့ရတော့ကောင်းပါတယ်ဒီလူပြောမျိုးလူမนูညောက်တိုင်းမင်းပြီးပဲပြောပြောစိတ်ထဲရတကယ်ပါလို့ပဲပြောပြောမင်းတို့ပြောတဲ့တင်လှုပ်ဖို့อ่ะပို့ပြီးရေးကြည့်ပါတယ်ဒါမှမนูညောက်ဘဝအတွက်အကောင်းဆုံးတွေဖြစ်လာမှာအကိုကြီးကတော့ကိုကြီးအဖရဆိုတဲ့စကားအတိုင်းကိုရှိမှာတာဝန်ရှိသည်များအရာအားလုံးကိုအားလုံးဖြည့်ဆည်းပေးပါမယ်မင်းဖေရောဟုတ်အဖေကတော့ကျွန်တော်တို့ညောင်ကိုသဘောတူပါတယ်အလုပ်ကိစ္စလေးပြီးရင်လက်ပြန်ဒီကို flight နဲ့ရောက်ပါပါဟိုကျွန်တော်တို့ညောင်ရဲ့မင်္ဂလာကိစ္စကိုအကိုကြီးနဲ့တိုင်ပင်ပါမယ်ခင်ဗျာညီမလေးညီမလေးသူနဲ့တောင်းနေစဉ်အခါတော့အဆင်ပြေရဲ့လားဟုတ်ကဲ့ပြေပါရကိုကြီးစကားလုံးလုံးလေးမပြောနဲ့တော့ညီမလေးရဲ့ရောင်နှောင်းစတုံးပါဆိုတဲ့စကားအတိုင်းကိုကြီးကိုပြစ်ပြီးတော့သူနဲ့တက်တုံသွားနေရမှာဘဝတစ်လျှောက်လုံးတို့အစဉ်ပြေပါမလားလို့ကိုကြီးမေးနေတာမလေးဟိုဒီလိုဆိုတော့လေပြုံစရာကောင်းပြီးတော့သိချမ်းသာစရာရဲကောင်းပါလားတော့အေးပါတို့လေဟိုမင်္ဂလာဆောင်ချက်လို့ရှိရင်တို့တွေဘာဖြစ်ရမလဲဆိုတာလေပြောင်းလေမောင်လေးရဲ့ဟုတ်တယ်လေမောင်လေးမောင်လေးတို့ကလူကြီးရမှာထားတာလေအဲ့ကဲတို့ကဘက်စတိုင်နဲ့လိုက်နေဆိုမောင်လေးပဲတည်ပါလေရှိကဲကြီးမပွန်းနဲ့ကြီးပွန်းကလေးလေးရှိမှအယူသေးတယ်ဘာလို့ဆောက်ပြောင်းလဲဘုန်းလုံးနာရမှာပေါ့တော်ပါဘုရားတော်လေမိတ်ကပ်ပြီးခင်စားဝင်နေပြီပြန်ပါမယ်တို့ကတော့အအောင်တောင်းကြီးတော်ဘူးမင်းမပြင်ရဘူးအဲ့ဒီပေါ်မောင်ကျက်ကြီးကောင်မောင်နဲ့တက်ရအောင်မောင်ကျက်ကြီးကောင်မောင်ကြီးနဲ့ဒီလိုချောက်ကောက်တရားမောင်ကျက်ကြီးကောင်မောင်ကြီးဆောင်းလုံးလို့မောင်လေးကဘာနေရလဲအဲ့ကျတော့ဘော်ဒီချိုးပြောက်ဘူးလို့ပြန်